Namo Tathā Bhagavato Arahato Namadhaṃ Buddhadā. Namo Tathā Bhagavato Arahato Namadhaṃ Buddhadā. Namo Tathā Bhagavato Arahato Namadhaṃ Buddhadā. Hello, ဦးဇင်းတို့ဒီနေ့မိဘတို့ကပြုရသောဝေါ၅ပါးပေါ့မိဘတို့ပြုကျင့်ရမယ်ဝေါ၅ပါးပေါ့နော်အဲ့တော့မိဘတို့ကပြုကျင့်ရသောဝေါ၅ပါးတဲ့ငယ်ရွယ်စဉ်ကဘယ်နဲ့မကောင်းမှုဒုစရိုက်တို့ကိုတဲ့မပြုမကျင့်ရအောင်တားမြစ်ရခြင်းတစ်ပါးပေါ့အဲ့တော့မိဘတွေကငယ်ရွယ်တဲ့ကနေပြီးတော့မကောင်းမှုမပြုအောင်ပေါ့ငယ်ရွယ်စဉ်ကဘယ်မကောင်းမှုဒုစရိုက်တို့ကိုမပြုမကျင့်ရအောင်တားမြစ်ရခြင်းတစ်ပါးပေါ့နံပါတ်1ငယ်ရွယ်စဉ်ကစ၍တဲ့မိဘကိုယုံကြည်ခြင်းအစရှိသောကောင်းသောအလိမ္မာတို့၌ပြည်စေရခြင်းတပါးပေါ့အဲ့တော့ငယ်ငယ်တည်းကနေပြီးတော့သင်ပေးထားမှာပေါ့နော်လူချင်းမိဘကိုယုံကြည်ရမယ်လို့ဒီလိုမျိုးတွေသင်ပေးရမှာပေါ့အဲ့ဒီအတွက်ကြောင့်ငယ်ရွယ်စဉ်ကစ၍မိဘကိုယုံကြည်ခြင်းအစရှိသောကောင်းသောအလိမ္မာတို့၌ပြည်စေရခြင်းတပါးပေါ့နောက်နံပါတ်3ကကြတော့အပြစ်မရှိသောအတ္တတို့ကိုတဲ့အဲ့တော့သူကဝိသေသနာမှားတာပေါ့နော်အဲ့တော့သူတို့ဘာကိုဒုက္ခပေးတဲ့အတ္တပညာမျိုးမဟုတ်ပါဘူးပေါ့အပြစ်မရှိတဲ့ဥစ္စာပေါ့အနာဝိဇ္ဇဖြစ်ရမှာပေါ့နော်အပြစ်မရှိရအကောင်းကျိုးပဲဖြစ်တဲ့ဥစ္စာဖြစ်ရမှာပေါ့အပြစ်မရှိသောအတ္တတို့ကိုသင်ကြားစေရခြင်းတပါးပေါ့အဲ့တော့အတ္တပညာသင်ပေးရမယ်အတ္တပညာသင်ခိုင်းတဲ့အခါမှာလဲအပြစ်ရှိတဲ့သူများကိုဒုက္ခရောက်နေတဲ့အတ္တပညာဒီလိုတော့မဟုတ်ရဘူးပေါ့နောက်တစ်ခါနံပါတ်4ကကြတော့အမျိုးကောင်းအနွယ်ကောင်းသားသမီးတို့နဲ့ထိမ်းမြမင်္ဂလာပြုရခြင်းတပါးပေါ့ထိမ်းမြမင်္ဂလာပြုပေးရခြင်းတပါးပေါ့နော်အဲ့တော့ဒါကလည်းအမျိုးကောင်းအနွယ်ကောင်းသားသမီးတို့နဲ့ထိမ်းမြမင်္ဂလာပြုရခြင်းတပါးပေါ့နံပါတ်4ပေါ့နောက်နံပါတ်5ကကြတော့အခြေအခါကိုထောက်၍တဲ့အဲ့တော့ဒီစကလုံးလေးပါတယ်ပေါ့နော်အမွေဥစ္စာကိုအနှင်းရခြင်းတပါးပေါ့အခြေအခါမထောက်ပေးဘဲမထောက်ဘဲနဲ့အခြေအခါမှုဘဲနဲ့ပေးတယ်ဆိုလို့ရှိရင်ဒုက္ခရောက်မှာဆိုလို့နဲ့တွေ့တယ်ပေါ့နော်အဲ့တော့ဆရာတော်ကြီးကဒီတိုင်းပြန်တာပေါ့အခြေခါကိုထောက်ရွေးလို့ဒါမဲ့လေဖျားဟောတဲ့ပါဠိမှာကိုပဲသမယေဆိုတဲ့စကားလုံးကပါတယ်ပေါ့နော်အဲ့တော့ပြီးတော့မှဖျားဟောပါဠိတော်ကဥစ္စာတွေကိုနည်းနည်းဟိုနားထောင်ကြည့်တာပေါ့နော်အဲ့တော့ဒီအခုကတော့သူဇာမုဝေမှာလာတဲ့ဇာမုဝေမှာပြထားတဲ့ကျမ်းစာအတိုင်းဥစဉ်တို့အရင်ကြည့်အောင်အခြေခါကိုထောက်ရွေးအမွေဥစ္စာကိုအနှံ့ရခြင်းတပါးပေါ့အဲ့တော့အခြေခါကိုထောက်ဆမှာပေါ့နော်ဟိုအမွေဥစ္စာကိုပေးရမယ်ဆိုတာနဲ့အခြေမသိအခါမသိပဲနဲ့ပေးရမှာမို့ပေါ့နော်အခြေခါကိုထောက်၍အမှုဥစ္စာကိုအနှင်ရခြင်းတပါးနဲ့ဒီကိုရည်ရည်တဲ့မကောင်းမြင့်တာမကောင်းမြင့်တာကောင်းရာထာသင်ကြားတတ်ပညာလျော်ရာအေးပေးအမွေပေးကျင့်ရေးဝန်ငါဖြာဟု၍ဆက်ဆူခဲ့ပေသည်တဲ့အဲ့တော့ဓမ္မိုက်တော်လမ်းဆိုရင်တစ်ခေါက်ဆိုအောင်တင်ပါဗျာမိဘတို့ကပြုရသောဝင့်ငါးပါငယ်ရွယ်စဉ်ကစ၍မကောင်းမှုဒုစရိုက်တို့ကိုမပြုတ်မကျင့်ရအောင်တားမြစ်ရခြင်းတပါငယ်ရွယ်စဉ်ကစ၍မိဘကိုယိုသေးခြင်းအစရှိသောကောင်းသောအလိမ္မာတို့၌တည်စေရခြင်းတပါအပြစ်မရှိသောအတ္တတို့ကိုသင်ကြားစေရခြင်းတပါအမျိုးကောင်းအနွယ်ကောင်းသားသမီးတို့နှင့်ထိမ်းမြားမင်္ဂလာပြုရခြင်းတပါအချိန်အခါကိုထောက်၍အမွေဥစ္စာကိုအနှင်းရခြင်းတပါဒီကိုရည်၍မကောင်းပြင်တာကောင်းရာထာသင်ကြားတတ်ပညာလျော်ရာအိမ်ပေးအမွေပေးကျင့်ရေးဝင်ငါးပါဟူ၍ဆက်ဆုပ်ခဲ့ပြီဒီပါဗျာသဆုခဲ့ပြီဖြစ်နေအဲ့တော့ဓမ္မိုက်တော်များဆိုပဲဟုတ်ဓမ္မိုက်ရှိဒီမှာဗျာကဲဓမ္မိုက်တစ်ခေါက်ဆိုပါဦးဒီမှာဗျာမိဘတို့ကပြုရသောဝင့်ငါးပါငယ်ရွယ်စဉ်ကစား၍မကောင်းမှုဒုစရိုက်တို့ကိုမပြုမကျင့်ရအောင်တားမြစ်ရခြင်းတပါငယ်ရွယ်စဉ်ကစား၍မိဖကိုယိုသေးခြင်းအစရှိသောကောင်းသောအလိမ္မာတို့၌တည်စေရခြင်းတပါအပြစ်မရှိသောအတ္တတို့ကိုသင်ကြားစေရခြင်းတပါအမျိုးကောင်းအနွယ်ကောင်းသားသမီးတို့နှင့်ထိမ်းမြားမင်္ဂလာပြုရခြင်းတပါအချိန်အခါကိုထောက်၍အမွေဥစ္စာကိုအနှင်းရခြင်းတပါဒီကိုရည်၍မကောင်းမြတ်တာကောင်းရာထာသင်ကြားတတ်ပညာလျော်ရာအိမ်ပေးအမွေပေးကျင်ရေးဝင်ငါးဖြာဟူ၍ဆက်ဆိုခဲ့ပေသည်ဆက်ဆိုခဲ့ပြီဒီမှာအဲ့တော့ဓမ္မိုက်တော်လင်းတော့မကောင်းမြင့်တားဆိုတာကအကောင်းမြင့်တာကငယ်ရွယ်စဉ်ကစပြီးတော့မကောင်းတာကိုမလုပ်ရအောင်တားမြင့်တာပါဗျာတားမြင့်တာပေါ့နော်ကောင်းရာထားဆိုတာကအကောင်းရာထားက
ငယ်ငယ်တည်းကမိဘကိုယူတည်ရမယ်ဆိုတဲ့ကောင်းတဲ့အရာတွေကိုတင်ပေးရမယ်ဗျာတင်ပေးရမယ်ကောင်းရတယ်ဆိုတာကမိဘကိုယူတည်ခြင်းစတဲ့ကောင်းတဲ့အမှုတွေမှာတည်စေရမယ်လို့ပြောတာပဲပေါ့နော်နောက်သင်ကြားတတ်ပညာဒါကြတော့တင်ကြားတတ်ပညာကအပြည့်မရှိတဲ့အသက်ပညာကိုတင်ကြားစေခြင်းတပါတင်ကြားစေခြင်းတပါပေါ့လျော်ရာအေးပေးပေါ့လျော်ဆိုတဲ့စကားလုံးအိမ်ဆိုတဲ့ဥစားအေးရထီထောင်ထိမြားတာရဲ့စကားလုံးပေါ့နော်အဲ့တော့လျော်ရာအေးပေးဆိုတော့အမျိုးကောင်းအနယ်ကောင်းသားသမီးရင်းနဲ့အိမ်ထောင်ပြုပေးရပါဗျာအိမ်ထောင်ပြုပေးရမယ်တဲ့အိမ်ထောင်ပြုပေးရမယ်တဲ့အမွေပေးအမွေပေးရအချိန်အခါကိုထောက်ပြီးတော့အမွေဥစ္စာကိုအနှင်းရမယ်ဗျာအမွေဥစ္စာကိုအခြေကားထောက်စားပြီးတော့အမွေဥစ္စာကိုပေးနေရမယ်တဲ့အဲ့တော့ဒါဆိုလို့ရှိရင်ဒါကျင်းရေဝန်ငါပြပါနော်အဲ့တော့တမိုင်းတော်ဆိုရင်တော့ပြမဖေရကဲအဲ့တော့ငရေစင်ကမကောင်းတဲ့စင်မပြုတ်မကျင်းအောင်တားမြင့်ခြင်းဆိုတော့အဲ့ဒါကိုဘယ်လိုမှတ်မှာလဲဆိုလို့ရှိရင်ဟုတ်ပါလားရှင်ဖေမကောင်းမြတ်တာလို့ပြောအဲဘလူးနည်းနဲ့မှတ်ပါဦးတမိုင်းတပီးတော့မှတ်မယ်ဟာကိုပြောရနော်တမိုင်းဟုတ်ပါလေတားမြတ်တာကိုမှတ်မယ်ဖေအဲတားမြတ်တာတားမြတ်တာမှတ်ပါဦးနော်အဲအဲ့တော့တားမြတ်တယ်ဆိုတာငယ်ရဲ့စင်ကစပြီးတော့မကောင်းမှုတစ်ဆက်တဲ့ကိုယ်ကိုမပြည့်ညံ့အောင်တားမြတ်တယ်နောက်တစ်ခါဟုတ်ပါနောက်တစ်ခုဒါနောက်တစ်ခုကလေရှင်ဖေတီးတာကိုမှတ်မယ်ပြီးစေတာပေါ့နော်အဲ့တော့ကောင်းတဲ့အလီမာမှုတို့နဲ့ပြီးစေရမယ်ကောင်းတဲ့အလီမာတဲ့အမှုဆိုတာပါလေရဲ့ဆိုလို့ရှင်မိဘကိုယူသေးခြင်းအစအဲ့တော့အဲ့ဒါကိုဘယ်မှလုပ်ရမလဲဆိုလို့ရှင်ငငယ်တဲကနေပြီးတော့ပေါ့နော်အဲ့တော့ပြီးစေပေါ့နော်တားမြင့်ပြီးစေနောက်တစ်ခါနံပါတ်3ကသင်ကြားကိုမှတ်မယ်ပြသင်ကြားကိုမှတ်မယ်ပေါ့နော်အဲ့တော့သင်ကြားမှတ်မယ်ဆိုတော့ဘာသင်ကြားလဲဆိုအတတ်ပညာလေးအတတ်ပညာကိုလည်းသူကအပြည့်မရှိတဲ့အတတ်ပညာကိုသင်ကြားစေရမယ်နောက်နံပါတ်4ကကြတော့ထိန်မြောက်မှမယ်ဗျာထိန်မြောက်မှမယ်ပေါ့နော်အဲ့တော့အမျိုးကောင်းအလွယ်ကောင်းသားသမီးတို့နဲ့ထိန်မြောက်မင်္ဂလာပြုရခြင်းတပါပေါ့တင်ပါဗျာနောက်ကနံပါတ်5ကြောင့်အနှင်းကိုမှမယ်ဗျာအနှင်းဆိုတာလည်းအမွေရပို့ထင်ရှားနော်တို့အနှင်းဆိုအနှင်းနဲ့မဟုတ်လေတပီးတော့ထိန်မြားဆိုတော့အဲ့ဝတ်စံနှလုံးပေါက်လေးပါတယ်ဟာနဲ့မှတ်လိုက်တာအော်ဟုတ်ပြီဟုတ်ပြီတင်ပါတယ်အနှင်းပေါ့အနှင်းပေါ့အနေမနော်အခြေကားကိုထောက်၍အမွေဥစ္စာကိုအနေရခြင်းတပါကဲတမိုင်းဒါဆိုလို့ရှိရင်ဒီမြန်မာပြန်ဟိုတစ်ခေါက်ဖတ်လိုက်ပါဦးတင်မပြန်မိဘတို့ကပြူရသောဝင့်ငါပါငယ်ရွယ်စဉ်ကစ၍မကောင်းမှုဒုစရိုက်တို့ကိုမပြုမကျင့်ရအောင်တားမြစ်ရခြင်းတပါငယ်ရွယ်စဉ်ကစ၍မိဘကိုယူသေးခြင်းအစရှိသောကောင်းသောအလီမာတို့၌တည်စေရခြင်းတပါပြစ်မရှိသောအတတ်တူကိုတင် जा စေရခြင်းတပါအမျိုးကောင်းအနွယ်ကောင်းသားသမီးတို့နှင့်ထိမြမင်္ဂလာပြုရခြင်းတပါအချိန်အခါကိုထောက်၍အမွေဥစ္စာကိုအနှင်းရခြင်းတပါဒီကိုရည်၍မကောင်းမြတ်တာကောင်းရာထာတင် जा တတ်ပညာတယောရာအိမ်ပေးအမွေပေးခြင်းရေးဝတ်ငါပြဟူဆက်ဆိုခဲ့ပြီးဒီပါဗျာအဲ့တော့တကယ်တမ်းတော့ပါဠိတော်မှာကြတော့ဒီနှစ်ခုကိုချိတ်ဆက်ထားနော်ဘလို့ချိတ်ဆက်ထားလဲဆိုလို့ရှင်ဒီသားသမီးခြင်းဝငါးပါးနဲ့လို့အရှိအယမျက်နှာကိုအရှိအယမျက်နှာရဲ့တူတဲ့မိဘကိုပြုစုလို့ကြွေးတယ်ဆိုလို့ရှင်အဲ့ဒီမိဘအဲ့ဒီသားသမီးကိုလည်းပဲမိဘတွေက၅ပါးသောဌာနဖြင့်ဒီ၅ပါးသောချင်းဝဌာနတရားတွေနဲ့အဲ့ဒီသားသမီးကိုမိဘတွေကပြန်လဲပြီးတော့စောင့်ရှောက်ပါတယ်ပုတ်တန်အနုကံပန်တီလို့ပြောပါတော့အဲ့ဒီမှာဒီဟာကြတော့ပါဠိလိုကြတော့မကောင်းမြင်တာတော့မကောင်းတာကိုကြတော့ပါပါပေါ့နော်အဲ့တော့တားမြင်မှာဆိုတော့ဟိုနိဝရဏပေါ့အဲ့ဒါကိုကြလို့ရှင်မကောင်းမှုမှားဆိုတဲ့စကားလုံးကိုအာဗရန်နဲ့သုံးတာပေါ့နော်အဲ့တော့သူပါဠိလိုဆိုလို့ရှိရင်တော့ပါပါနိဝရန်တိပေါ့ပါပါနံပါတ်1ကိုကြတော့ပါပါနိဝရန်တိမကောင်းမှုကနေပြီးတော့တားမြင်တယ်လို့ပြောတာနောက်နံပါတ်2နေကြတော့ကလျာဏီနိဝေသင်တိကောင်းသောအမှု၌နိဝေသင်တိသက်ဝင်စေတယ်ဆိုတာတည်စေရပေါ့နော်အဲ့တော့ကောင်းတယ်ဆိုတဲ့စကားလုံးကိုကလျာဏီနိဝါနိဝါသင်တိပေါ့နော်ကလျာဏီနိဝါသင်တိနောက်တကအတတ်ပညာသင်စေချင်တာသိပံအတတ်ပညာပေါ့နော်အဲ့ဒါကိုသိခါပင်တိသိခါပင်တိသင်ကြားစေတယ်ပေါ့သိခါပင်တိနောက်တစ်ခါနံပါတ်4ရကြနံပါတ်4ရကြတော့ပတိရူပေနဓာရေနသံယောစင်တိအဲ့တော့သင်လျော်တယ်ဟို
အိန္ဒုသထာနဲ့ဟိုဆက်ဆက်ပေးတာပြောပါနော်ပတိရူပေနာဓာရီနာတန်ရောစင်ဒီအဲ့တော့နောက်တစ်ခါနံပါတ်5ကိုကြတော့အချိန်ကာကိုထောက်ရွေဆိုတဲ့စကားလုံးကတော့သမယေပေါ့အမွေကိုကြလို့ရှိရင်တော့ဓာရစ္စပေါ့နော်အဲ့ဒါကိုကြတော့နေရတင်တိအနှင်းတာပေါ့နော်နေရတင်တိအနှင်းတယ်ပေါ့အဲ့တော့ဒါကတော့ပါဠိလိုမှာတော့အဲ့ဒီတိုင်းလေးလာတာပေါ့နော်နံပါတ်1ကအာမကောင်းမှုကတားမြစ်မယ်နံပါတ်2ကကလျာဏနိဝေသင်တိကောင်းတဲ့အမှုမှာတည်စေမယ်နံပါတ်3ကသိပ္ပံသိခာပင်တိအတတ်ပညာကိုသင်ကြားစေမယ်နံပါတ်4ကတော့ပတိရူပေနဓာရေနပတိရူပေနဓာရေနအံယောစင်တိပေါ့နော်နံပါတ်5ကကြတော့သမေယအခြေခါ၌ဓာရေစံနေရာတင်တိပေါ့နော်အဲ့ဒီမှာဒါဆိုလို့ရှိရင်တော့ဆမ်မိုးအတွက်တော့ရရပေါ့နော်အဲ့ဒီမှာသမေယအခြေခါကိုထောက်၍ဆိုတဲ့နေရာလေးမှာပေါ့နော်အခြေခါကိုထောက်၍ဆိုတဲ့ဥစ္စာလေးကဒိဗေပေါင်းတယ်ပေါ့နော်ပြန်လာတော့ပါမနိဝရန္တိကတော့မကောင်းမှုကပါဏာတိပါဒအစရှိတဲ့မှုကနေတားမြင်ရပါပေါ့နော်အဲ့တော့တဏ္ဍမာအိဝံဒီလိုမျိုးမလုပ်ပါနဲ့လို့တားမြင်ရပါပေါ့နော်တကယ်လို့ပြုမိတယ်ဆိုလို့ရှိရင်လည်းကဲ့ရရမယ်ပေါ့နော်ကလျာဏနိဝေသင်တိနံပါတ်1မှာတော့ဗာနဲ့ဥပမာပြလဲဆိုလို့ရှိရင်အနတ္တပိသတိကသူသားဒီចောင်းကံဖះရနဲ့မသွားချင်တော့ပေါ့နော်သွားချင်အောင်ဟိုသူအာတပြားတွေပေးပြီးတော့ဥပုသ်ဆောင်ခိုင်းဒီလိုမျိုးလုပ်ရတယ်လို့ပေါ့နော်အဲ့တော့လင်းစံဓာတ်တော်ပြီးသီလသမာဓိနေပြီအဲ့တော့မပြောဘူးဆိုလို့ရှိရင်လည်းဥစ္စာနဲ့ဖြောင်းချောင်းပြီးတော့ဒီလိုမျိုးသီလစောင့်တည်ခြင်းအာသမာဓိသီလသမာဒါနာတိသီလစောင့်တည်ခြင်းစသည်ကိုခိုက်เสียရတယ်လို့ဒီလိုပြောတာပေါ့နော်အဲ့တော့နံပါတ်2ကနံပါတ်3အတတ်ပညာကကြတော့ तू ကတော့မုဒ္ဒကနေတာလက်ချောင်းရည်တယ်ပေါ့နော်သင်္ချာအတတ်ပညာလို့ဒီလိုမျိုးပြမှာပေါ့နော်ပတိရူပေနာကုလအမျိုးတွေ तू ကအနုရူပေနာအမျိုးကောင်းအနွယ်ကောင်းသာသမီတို့နဲ့ဆိုတာဒါကြရဆရာကဘာပြလဲဆိုလို့ရှိရင်ကုလအမျိုးနွယ်ကိုလည်းကြည့်ရမယ်နောက်တစ်ခါသီလအကျင့်သီလကိုလည်းကြည့်ရမယ်နောက်တစ်ခါနာမည်ရူပတဲ့အဲကျန်တာတော့အာဒီနဲ့ယူထားရှိသေးရမှာနော်ရူပရုပ်ယူတယ်ကြည့်ပြီးတော့သိမ့်လျော်သလိုဟိုဖြစ်ပြရမှာနော်ကုလာတိရရူပဒီအနုရူပေနာလို့နာမည်ငါပြောလို့ရင်းဖြစ်တယ်အခြေခါကိုထောက်တာအခြေခါပြတဲ့အခါမှာသမယေကိုထာဂရဆရာပြတာနှစ်ခုပြပါနေဆာသမယနေဆာသမယကာလသမယနေဆာသမယဆိုတာကတော့ဟိုဒါအမြဲဟိုအမြဲသူပိုက်တဲ့ဥစ္စာမျိုးဒီလိုမျိုးပေးတဲ့ဥစ္စာပေါ့နော်ကာလသမယဆိုတာကတော့ဟိုဒါကဥပမာဆမွေးအောင်တဲ့ချိန်အဲသူမွေးနေ့ဒီလိုမျိုးစရှိတဲ့အဖြစ်ဒီလိုမျိုးသမောပြောပေါ့နေဆသမယဒင်တိနာပါတဲ့နေဆသမယလို့နေဆသမယပေါ့နော်နေဆကာလနဲ့ဆက်ဆက်ပြီးတော့ပေးတဲ့ဥစ္စာဘယ်လိုမျိုးလဲဆိုလို့ရှင်မင်းစူးစမ်းနေအဲစူးစမ်းပြီးဆိုလို့ရှင်ဒီဥစ္စာတွေကိုယူဒီဥစ္စာမင်းတွေ့ပဲဒါပေမဲ့ပေါ့နော်ဒါပေမဲ့အဲ့ဒီမင်းဥစ္စာနဲ့မင်းဥစ္စာတဲ့မင်းလို့အခါထဲရနေပြီးတော့ဒီလိုကောင်းတာလေးယူတော့ကုသိုလ်လေးယူတော့ပြုအဲ့လိုမျိုးပေးတာကိုကြတော့နေဆသမီးဒင်တိတို့အာနေဆသမီးသူရဲ့ဒီကုသိုလ်တရားတွေနဲ့အမြဲတည်နေဖို့အတွက်ပေးတဲ့ဥစ္စာပေါ့နော်ကာလသမယလို့ပြောတဲ့အခါမှာတော့အစပြောတဲ့အခါအလျော်စွာဆိုတဲ့ဥစ္စာမွေးနေ့မှာပေးတဲ့ဥစ္စာမျိုးတို့နောက်အရွယ်ရောက်လာတော့သူရဲ့အရွယ်အလျော်စွာပေးတာမျိုးတို့ဒီလိုမျိုးပြောပါမော်နော်နောက်တစ်ခုကကြတော့ပစ္စည်းမေကာလေးတဲ့တရားညောင်ဆောင်မှာလဲလျောင်းတဲ့အခါမှာလည်းပဲအဲတလဲလျောင်းတဲ့အခါမှာလည်းပဲအိမိနာကုသလံကရောဟိတိဒင်တာပိသမယေဒင်တိနာမအဲတော့ကွယ်လွန်ခါနိအခါမှာမိဘတွေကမင်းဘယ်နေရာဘယ်နေရာမှာတော့ဒီဥစ္စာတွေထားတာလဲဒီဥစ္စာတွေထားတဲ့ဥစ္စာတွေ ਨੇ အလူလုတ်ပါလို့ဒီလိုမျိုးပြောတဲ့ဥစ္စာကလည်းအာသမယေဒါရိစံအခါအလျော်ဆိုတာဥစ္စာကိုအနှင်းတဲ့ထဲမှာပါတယ်ပေါ့နော်အဲတော့ဒါဆိုလို့ရှိရင်ဦးဇင်းတို့အခြေခါကိုထောက်ဆိုတဲ့အခါမှာနေဆသမယနဲ့ကာလသမယနဲ့နှစ်ခုရှိတာပေါ့နော်နေဆသမယဆိုတာကတော့နေဆသမယဆိုတာတော့အစပြောသလိုဦးဇင်းတို့ကုသိုလ်ပြုလုပ်ဖို့အတွက်သူ့ရဲ့အားထုတ်မှုနဲ့ဆက်ဆက်ပြီးတော့ပေးတာပေါ့နော်ဟိုကာလသမယဆိုတာကတော့သူ့ရဲ့အခါအားလျော်စွာဆောင်းဝဲအောင်တာအရွယ်ရောက်တာမွေးနေ့တာမွေးနေ့အထိမ်းမဲ့ဒီလိုမျိုးပေးတာကိုဆိုလိုတာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒါဆိုလို့ရှင်ဦးဇင်းတို့မိဘတို့ကပြုရမယ်မိဘတို့ကပြုရမယ်ဝန်၅ပါးဒီတော့ဆိုရင်တော့ရလောက်ပါပြီတမိုင်းတော်မီကိုတစ်ခေါက်ဆိုလိုက်ပါဦးတင်ပါဗျာမိဘတို့ကပြုရသောဝန်၅ပါးငယ်ရယ်စဉ်ကစ၍မကောင်းမှုဒုစရိုက်တို့ကိုမပြုမကျင့်ရအောင်တားမြစ်ရခြင်းတစ်ပါး
ငယ်ရယ်စင်ကစာ၍မိဘကိုယုတည်ခြင်းအစရှိသောကောင်းသောအလိမ္မာတို့၌တည်စေရခြင်းတပါအပြစ်မရှိသောအသက်တို့ကိုတင်ကြားစေရခြင်းတပါအမျိုးကောင်းအနွယ်ကောင်းပါသမီတို့နှင့်ထိမြမင်္ဂလာပြုရခြင်းတပါအချင်းအခါကိုထောက်၍အမွေဥစ္စာကိုအနည်းရခြင်းတပါဒီကိုရည်၍မကောင်းမြတ်တာကောင်းရာထာတင်ကြားတတ်ပြီလားတော်ရာအိမ်ပေးအမွေပေး ကျင့်ရင်ငါပြဟုတ်ပြီဆက်ဆိုခဲ့ပြီဒီပါဗျာဆက်ဆိုခဲ့ပြီဒီအဲ့တော့ဒါဆိုလို့ကျန်နောက်တစ်ခုသွားအောင်ပါနော်တပီတို့ကပြုရသောငွန်ငါပါတဲ့တပီတို့ကပြုရသောနံပါတ်1မိမိရှိရသောဆရာလာသည်ကိုမြင်လျင်တဲ့ရှေးဥစွာနေရာမှထ၍ဆရာကိုကြိုဆို၍ဖြည့်ဖက်နှက်စသည်ကိုယူ၍နေရာထိုင်ခင်းပေးခြင်းအိုက်ဘူးသောအခါဖြစ်လျင်ရက်လေခတ်ရခြင်းတပါတဲ့အဲ့တော့သူကတော့ရှိပြီပေါ့နော် အဲ့တော့တပည့်တို့ကပြုရတဲ့ကျင့်ဝင်ကနည်းနည်းလေးဟိုအဖွင့်ကိုကြည့်ပြီးတော့ရေးထားတာဖြစ်တဲ့အတွက်ကြောင့်နည်းနည်းလေးများတယ်ပေါ့နော်မိမိရှိရသောဆရာလာသည်ကိုမြင်လျင်ရှေးဥစွာနေရာမှထ၍ဆရာကိုကြိုဆို၍ထိဖက်နှက်စသည်ကိုယူ၍နေရာထိုင်ခင်းပေးခြင်းအိုက်ပူသောအခါဖြစ်လျင်ရက်လေခတ်ရခြင်းတပါပေါ့နောက်နံပါတ်2ကကြတော့ဒါကကြတော့ပြောမယ်ဆိုခေယျဥကျိုဆိုတာပေါ့နော်ခေယျဥကျိုဆိုတာကိုပ
so say as you don't you kasa me ro danja ro say a tango yene toa me lu to the girl no the nilin don't you say I and ibana kaza jen the barbo number don't it say a tama suma don't in los agarugu jana lu jen the barb at all on say a bamia biomale a bamia limbina memo no and yene or say as a gago na jalune na you lude say she am ele de bella now never liga ตาลีนตาไลนาลีนาไลเออะคาเลวซอลุပြောတာနေမှာပါဒီตาลีนตาไลนาลีนาไลဆိုတာကချိုးရီတော့ရီမျက်နာပြည့်ရီတန်ဘူးစတည်လို့ဖြင့်လိုကျွေးရခြင်းတပါးပေါ့အဲ့တော့ဥစဉ်ဒီဟာနားလဲတာတော့အခါအောင်းလဲဆိုတာပေါ့ဟိုကျမ်းမာနေတယ်ဆိုလို့ရှင်နေကျမ်းမာတယ်လို့မကျမ်းမာဘူးဆိုလို့ရှင်နေဆရာမကျမ်းမာတယ်လို့ပေါ့နော်အဲ့ဒီဟာကိုလက်လျော့ညီစာချိုးရီတော့ရီမျက်နာပြည့်ရီတန်ဘူးစတည်လို့ဖြင့်လိုကျွေးရ
ချင်းချုပ်မှန်းလို့ရမှာနော်။နောက်နံပါတ်5ကကြတော့မတက်သေးသေးကိုတက်ရအောင်တက်ပြီးသေးကိုမပြောက်စေရအောင်တဲ့အတတ်ပညာကိုယူသေးစွာသင်ကြားခြင်းတပါပေါ့အဲ့တော့မတက်သေးတာကိုတက်အောင်တက်ပြီးတာကိုလည်းမပြောက်စေရအောင်တမိုက်တွင်လင်းတော့သင်ပါဗျအဲ့ဒီဒီနံပါတ်5အင်္ဂါညီရလားမင်းရောမင်းယူပြတပီးစီကိုမပြောက်စေအောင်ရဲ့နော်တပီးစီကပျောက်ပျောက်သွားတယ်ဗျာတပီးတာပျောက်ပျောက်သွားဖြစ်နေအဲ့တော့တပီးစီကိုမပြောက်စေအောင်တဲ့မတက်သေးစီကိုတက်အောင်တဲ့တပီးစီကိုမပြက်စေမပြောက်စေအောင်ဒါတော့မိတာတော့မိတာပေါ့နော်ဒါဟိုအမျိုးမှုပါဟုတ်ဟိုအမှုမဲ့အမမဲ့ကိုကတော့လုတ်ပြီမဲ့လေဒါသက်ကိစ္စသဘောနဲ့လုတ်ပြီမဲ့ဟိုဥနာသဘောရဒါမိတာတော့ပြောလို့တာမဟုတ်ပါဘူးဒီမှာပြောတာသက်ကိစ္စသဘောမပါတာကိုပြောတာပေါ့နော်အဲ့တော့ညီမကြီးတို့ကတော့သက်ကိစ္စသဘောပါပါတယ်သက်ကိစ္စသဘောပါရဲ့သာပါပါတယ်ဒါပေမဲ့ကို့မှာအလုကိစ္စတွေတခြားအရွယ်ရဲ့အနေထားတွေကြောင့်မလို့မေးတာဒီဟာပြောလို့ရင်မဟုတ်ပါဘူးပေါ့နော်အဲ့တော့အတတ်ပညာကိုယူသေးစွာသင်ကြားခြင်းတပါပေါ့အဲ့တော့ပါဠိမှာလည်းသက်ကိစ္စံသိပ္ပခေနပဲဒါပဲပြောတာပေါ့နော်အတတ်ပညာကိုယူသေးသည်အသင်ကြတာသင်ယူတာပေါ့နော်အတတ်ပညာကိုရွတ်သေးစွာသင်ကြားခြင်းတပါပေါ့အဲ့တော့ဒီကိုရွေရွေတဲ့ထကြွခါစားကြားနာလိုကျွေးထကြွခါစားကြားနာလိုကျွေးသင်အံမေးကြင်ရီဝန်ငါပြဟု၍ဆက်ဆုခဲ့ပြီသည်သင်အံမေးဆိုသည်ကားလေသင်အံမေးဆိုသည်ကားလေသင်ချင်းအံချင်းဆွေးနွေးချင်းမေးမြန်းချင်းကိုပြုရမည်ဆိုလိုသည်တဲ့အဲတမိုင်းတော်စစ်တစ်ခေါက်ဆိုပါဦးတပီတို့ကပြူရပါအဲတပီတို့ကပြူရတော့ဝင်ငါပါမိမိရှိရသူဆရာလာဒီကိုမြင်လျင်ရှေးဥစွာနေရာမှထ၍ဆရာကိုကြိုဆို၍ထိဖနက်စသည်ကိုယူ၍နေရာထိုင်ခင်းပေးခြင်းအိုက်ပူသောအခါဖြစ်လျင်ရက်လေးခတ်ရခြင်းတပါတနည်းလျင်၃ချိန်ဆရာဤအနီးအပါ၌ခစားရခြင်းတပါเสียท่านมาอสงมาตนตินโตสกาโรโกจ้านาหลูจินตะบาตาลีนตาไลนาลีนนาไลฉ
ချိုးရီတောက်ရီမျက်နှာတိရီဒံပူစသည်တို့ကိုလှုပ်ကြွေးရခြင်းတပါမတက်သေးသည်ကိုတက်ရအောင်တက်ပြီးသည်ကိုမပြောက်စေရအောင်အတက်ပညာကိုရိုသေစွာသင်ကြားခြင်းတပါဒီကိုရည်၍ထကြွခါစားကြားနာလှုပ်ကြွေးတင်အံမေးကျင့်ရေးဝင်ငါဖျားဟူ၍ဆက်ဆိုခဲ့ပြီသည်တင်အံမေးဆိုသည်ကတင်ခြင်းအံခြင်းစွင်တွေမေးမြန်းခြင်းကိုပြုရမည်ဆိုလိုပါသည်ဆိုလိုပါသည်အဲ့တော့အဲ့တော့တမိုင်းတော်စွင့်ဝင်တော့တစ်ခေါက်ဆိုပါဦးတပီတို့ကပြုရသောဝင်ငါပါတင်မဗျာတပီတို့ကပြုရသောဝင်ငါပါမိမိရှိရာသူဆရာလာသည်ကိုမြင်လေရှေးဥစွာနေရာမှထား၍ဆရာကိုကြိုဆို၍ထိဖနက်ဆသည်ကိုယူ၍နေရာထိုင်ခင်းပေးခြင်းအိုက်ပူသောအခါဖြစ်ခဲ့လေရက်လီခက်ရခြင်းတပါတနေ့တွင်သုံးချိန်ဆရာဤအနီးပါ၌ခစားရခြင်းတပါဆရာဤထံမှဆုံးမသွန်သင်သောစကားတို့ကိုကြားနာလိုခြင်းတပါတာလင်းတာလိုက်နာလင်းနာလိုက်ချိုးရီတောက်ရီမျက်နှာသိရီတံပူစသည်တို့ဖြင့်လှုပ်ကြွေးရခြင်းတပါမတက်သေးသည်ကိုတက်ရအောင်တက်ပြီးသည်ကိုမပြောက်စေရအောင်အတက်ပညာကိုရိုသေစွာသင်ကြားခြင်းတပါဒီကိုရည်၍ထကြပါစာကြာနာလုပ်ကြွေးတင်အမေကျင်ရေးဝင့်ငါပြဟူဤဆက်စုခဲ့ပြီဒီပါဗျာဆက်စုခဲ့ပြီလေတဲ့အဲ့တော့တမိုင်းတော်လင်းတော့ထကြွထကြွပါထကြွဟာဆရာလာတော်မြင်လို့ရှိရင်ဆရာကိုခยีဥကြိုဆိုပြီးတော့နေရာထိုင်ခင်းပေးတာပြီးတော့ရက်လီခတ်ပြီးရအိုက်ဘူးတဲ့အခါဖြစ်ရင်ရက်လီခတ်ပြီးရအဲ့တော့ထကြွခါစားကြတော့ခါစားတနေ့သုံးချိန်ဆရာကြီးထံပါတို့ခါစားအနီးပါ၌ခါစားတာကြားနာကြတော့ဆရာထံမှာဆုံးမတွင်တဲ့စကားကိုကြားနာလို့ချင်းကြားနာလို့ချင်းလှုပ်ကြွေးရလှုပ်ကြွေးရကြတော့ဟောတာလင်းတာလိုက်နာလင်းနာလိုက်ချိုးရီတောက်ရီတွေကိုခတ်ပေးတာလို့အဲမျက်နာတိရီတံမူစသည်လို့ ਨੇ လှုပ်ကြွေးပြုရမယ်လှုပ်ကြွေးပြုရမယ်နင်းအသင်းအမေးရကြတော့အတင်အမေးရမတက်သေးသည်ကိုတက်အောင်တင်တက်ပြီးဒီကိုမပြောက်ရအောင်အတက်ပညာကိုယူတေးရယူတေးစွာတင်ကြားခြင်းတပါတင်ကြားခြင်းတပါပေါ့အဲ့တော့ဒီမှာဒါဆိုလို့ရှင်တော့အဲဓမ္မတော်မြတ်ဆရာတစ်ခေါက်ဆိုပါဦးတပည့်တို့ကပြုရသောဝင်ငါးပါးဒီမှာဗျာတပည့်တို့ကပြုရသောဝင်ငါးပါးမိမိရှိရာသူဆရာလာသည်ကိုမြင်လည်းရင်ရှေးဥစွာနေရာမှထား၍ဆရာကိုကြိုဆို၍ထိဖနက်စသည်ကိုယူ၍နေရာထိုင်ခင်းပေးခြင်းအိုက်ပူသောအခါဖြစ်ခဲ့လည်းရင်ရက်လေခတ်ရခြင်းတပါတနေ့လည်းရင်သုံးချိန်ဆရာဤအနီးအပါ၌ခါစားရခြင်းတပါဆရာဤထံမှဆုံးမသွန်သင်သောစကားတို့ကိုကြားနာလိုခြင်းတပါတာလျင်တာလိုက်နာလျင်နာလိုက်ချိုးရီတောက်ရီရက်နှစ်တိရေဒံပူစသည်တို့ဖြင့်လှုပ်ကြွေးရခြင်းတပါမတက်သေးသည်ကိုတက်ရအောင်တက်ပြီးသည်ကိုမပြောက်စေရအောင်အတက်ပညာကိုရိုသေစွာသင်ကြားခြင်းတပါဒီကိုရည်၍ထကြွခါစားကြားနာလှုပ်ကြွေးသင်အံမေးကျင်ရေးဝင်ငါဖြာဟူ၍ဆက်ဆိုခဲ့ပေသည်အဲ့တော့နံပါတ်၁ကိုတော့ပါဠိမှာဗျာဥဋ္ဌနေနာဆိုတဲ့ပါဠိနဲ့ပြတယ်ဥဋ္ဌနေနာဆိုတာဥဋ္ဌာဏေနဆိုတာကဝိရိယရှိရမယ်လို့ပြောရမယ်။ဟိုဥဋ္ဌာဏာဒီနေရာမှာဝိရိယသဘောပဲမဟုတ်လား။အဲ့တော့ပြီးတော့မှထက်ကရာဖွင့်တဲ့ဥစ္စာကိုဟိုတက်တက်ကြွကြွအဲ့လိုမျိုးလုံးလုံးလားလားရှိရမယ်လို့ပြော။နံပါတ်2ဥပ္ပနံပါတ်2ကခစားတာကိုကြာတော့ခစားတာကိုကြာတော့ဥပ္ပထာဏေနလို့ပြောမှာနော်။ဥပ္ပထာဏာဆိုတဲ့စကားလုံးနဲ့သုံးတယ်ခစားတဲ့ဥစ္စာကိုအဲ့တော့မှဒါအကျဲ့ချက်တာပေါ့။သူ့ရဲ့မူရင်းကဥပ္ပထာဏာပေါ့နော်။ဥပ္ပထာဏာ။နောက်ဆေယဓမ္မသုံးသင်စကားတို့ကြားနာလိုချင်းဆိုကြားနာလိုချင်းဆိုအချက်မှာတခုရှိပါတယ်အဲ့မှာသူတက်နောင်မှာဟိုအဲ့မှာအာအိစိတအနဲ့မှာသက်တဲ့ပစ္စည်းတခုတမန်တော်လင်းတော့လောတုမေစတိဆိုတဲ့ဥစ္စာလေသူသူနာတိဘယ်ကသူနာတိရမှာနာကြားလို့လဲဆိုအဲသုတ်သူသာလေဟောသူသုတ်သူတတိသုတ်သူတတိလေသုတ်သူတတိအဲအဲ့ဒီသဘောပဲသောတုမေစတိတိသောသုတ်သူတတိဆိုတဲ့ဥစ္စာအဲ့တော့ကြားနာခြင်းကလို့လဲအဲ့တော့သူ့ကိုကြတော့ဘယ်လိုပြလဲဆိုလို့ရှိရင်ဒီမှာ
Eri achaga araro acha kriya ni ne jara wano di maro o ke kriya ni ne todu da so biro jara todu da chana luda wano chana chen tademo la wena ne chana chen pino a chana luda da bo bare solution a todu da pia wano puza gada hara du badi hi tu me sa te du sa pia tome tera wano todu da chana lu chen mo aya aro Now, Valen Valle, Lutri Chiajaro, Babia, Paris Riamo, Paris Riamo, Paris Riamo, no, Pumas Rushin, O Chien Lutri Gusunia, Pada, Bari, Sari Carlo, Tidum, Dona Rubo, Timale, Paris Rushin, Paris Riazubido, Paris Riaru, Dona, Lutri Ramono, Ojibung and Lutri Ramo. Now, Navanga Garo, Ama Adabinago, Judizo, Tinjachin, the Babetau, a Judizo, the Kisave, Judizan, the Balia, the Kisavo, Adabinado, Leap Mambo, Leap Babano, Leapman, Adabinazo, Leap Babano, the Kisan, Leap Bab. But digana, Tinjachin, the user, but digana, can you rababe? But digahead Navano, but digana, the Kisan, the Kisan, Leapman, but digana, you did the can you rabo. Daram Lubauno, the Galu, the Dama Bali Segulunigu, Sella di Gumian issues, one Yama, Sella go to so you tippen and Sadigo, you may are tagging Yanli Kanya, the Garo di Haro, Segulu the Kudamo, Chumiro Giamma, Utana the Boaro, the Nabadia Utana the Boa, Chumiro Giam. Aro Eri Utana go. Utana goba, Utana Utana, Adana Utani Nabo, Niyama Tada Mono, Adanina Utanina, I don't Timaro, Niyama Tade Mono, Adana Utanina, Niyama Tade Lube, Utana Utana, Uriya Bien Dima Muyen Yure Solution, Niyama Tada Gube, Jora Mono, Niyama Tade Sudan, Sesavido Dua, Eddie Laudem Hobo, Niyama Tade Mohovu Zubido. And they were the canal at the Bello de Dua, Aserian, Turadova, say, we are my Larago, against Santan, Dizuare, Lara Mimisurane, Alana Wutaya, Niama Tabiro, Besu Gaman and Kadua, Kyujus of Buame, Hatado, Pandagan, Kehedwar, and say, let him a Kailana de Siri, Siri solution, eh? As you say, the Guamamo, Alana Dina Bedwar, and the attacking Kame, Kimido, Nizida Bedwar, Taziame. Bizanare, Bada, Doana, Bada, Mechani, Kadaban, Ibo, Jacabiame, Chiru, Sebiame, Tadukezuka, Ale of Yorano, Bada, Mechanani, Chili, Siri, Chinesi, Libiame, Ero, Digaro, Chubio Light Solution, Say Alabi Sudane, you did the Tatua Biro, Kyucho Suame, Sure Robemono, Ero, Dao Utani now Yorano. Namania Ubatana, Kazame Solution. Do whether that Dicado, Ubatana Gamina, then they Zunji Casamago, and Nesu Manet de Gin, Nile de Gin, Yanich de Giro, Big Up and Yarabono, Dunji Zura, Pazura Uza, Manet Nile Yavono, Aradunji Casamebo. Ah, Tavime, adapting that thing you let Yaro, Matimani with Wama Mono, Dizunji, Bumain, Buman, Dizunji Bedwama Lazura, Mohono, they both get Nakali, I want the Gambiwa, Kadaman Hodi, that being out in you let you to Chino Daro, Mofumani, Duame Lubiomono, say I did in Yamalubio. Now, Nabadu Majaro, don't do that, Jana Lude Sure Uzaga, Blue Resolution. Juju Gigine Najalu Amebono, say Zagangu, who Mujire, anyhow, a Jemachero Mono, a Yuji Munebe. You did the day he dwelt, the one in Ale, Yuji Musia Mamono, Yuji Musi, but another other day dwelt no within the Nadigas. Aro, from Yuji men and not on the solution or two to China Bama Yamamu, Tilubiomono. Now, Nabali and Jaro, Pariseria, Pariseria Zuraga, a sang up Yore, did the Guigui say, what you want, Madame Yagu, Yoramono? And they were the Gina, Asaria, the Bardo, Wota Yare, Taro, who. Manesozo Tabiro, Mukotaka, dead and dead duare, Ero di Nana di Sunkisa, Badakisa, Kalibi, Bani and Gehedua, Pesu Batana did you want to get up and Pilita, Wotan in the Doida, Ninon in the Wari Shobia Mere, Legend, Lanyan, and Neno Degan, Pesuban, and Yanni Grammar Solution, as you choose the season Bia Mere, Apa Duca Kali, Ubatanam, Nimagonachi, Talusian, Abusua Mere, Babesiti, not.
that ban anti vadika vadan kan a ro yahan lut de so ro anti vadika wo ko pyu wa me lu pyo ma no a ro yahan ta ba so lo shin ya no anti vadika wo ko kaung kaung mon mon chin yu wa me lu pyo now number 5 a do takissa takissa thai ma pa de ka na do takissa thai ma ba ka na so a ta minya ko tin yu ya me so ro takissa pa de ka na thokan ka hit twa a ne nge tin yu pi ro bahu wa re tissa ya karanan de Nenele than you be solution. Amyai mono, bohuari, Jim Yaswa, Pisa Karane, Pampan Lila move, there is a mugu, you are mebo. Eka badambi, widow dambi, what K deban. Aro, the Buddha Lidama, the Chaja, then you are mebo. Aro da, Yoramono, Dingakugu, Takrasa, Japunja, Eddie Punja, Tadi Alioswa, Malia, Joresagalua, Dodulive, Otana, Ubatana, Dodula, Barisaria. Takisa dipa kena dabe dagu ho sarwa ba ne pyan tha le so lo shin atha ka daw chi pi do ho atat nai so ni set so ho mhat pho lwe ku so pyan pi tha ma no a lo da so lo shin no da ga lo tamai don le no da ya bi no di nga che ya bi no ya ma le phya nga che ya bi a lo nga che ya bi so lo shin a di ngai ngai ya ya de song bo blue blue ငယ်ရရတဲ့ဆောင်ဘုရားငယ်ရရတဲ့ဆောင်ဘုရားမိခင်ပြီမိတယ်ညညာထကြွာဘုမညညာထကြွာသုမနာယူလာမှုကျူစီထန်နီလို့ကျွေသင်တွေးအံရောတပြီဝမချုံငါခုသာအဲ့တော့အဲ့ဒီငါခုကိုကြည်ကြအောင်ပေါ့နော်အာနည်းနည်းဟိုဟာပြင့်တယ်အဲ့တော့ညညာထကြွာကိုခဏထားလိုက် ဆုံးမနာယူတမိုင်းတော်နေစေတင်ပါဗျာအဲ့တော့ဆုံးမနာယူဆိုလို့ရှိရင်ဒီငါးခုတည်းဟောဒီဟာကြီးကဟိုဟာဖြစ်နေအဲ့ဥစဉ်ဒီတိုင်းချုပ်လိုက်အဲဆုံးမနာယူဆိုတော့ဘာဘယ်ဟာဖြစ်မှာအဲနံပါတ်3ဖြစ်မယ်ဗျာဆရာထာမှာဆုံးမသွန်သင်သောစကားကိုကြားနာလိုခြင်းဆိုတာဖြစ်မယ်ဗျာအဲ့တော့ဆုံးမနာယူဆိုတာဒီဆရာထာမှာဆုံးမသင်တဲ့စကားကိုကြားနာလိုခြင်းတစ်ပါးဖြစ်မှာပေါ့နော်ဆုံးမနာယူ နောက်တစ်ခါသုံးမှန်လားလာမှုကြိုစီလာမှုကြိုစီကကြတော့ဆရာလာဒီကိုမြင်လျင်နေရာအထပြီးဆရာကိုကြိုတိဖနဲ့ယူနေရာထိုင်ခြင်းပြီလာမှုကြိုစီပါအဲ့ဒါလာမှုကြိုစီအတာနံပါတ်1ပေါ့နော်တပိုင်းနံပါတ်1ပါဗျလာမှုကြိုစီထန်နီးလို့ကြွေးထန်နီးလို့ကြွေးကကြတော့အဲသာလင်းနာလိုက်နာလင်းနာလိုက်ချိုးရီတောက်ရီမျက်နှာသိရီဓာန်ပူလို့ကြွေးတဲ့ဥစ္စာကိုဆိုလို့ ထန်နီးလိုကျွေးထန်နီးလိုကျွေးရတော့တပိုင်းသူကဒီလိုဖြစ်မဲ့တင်တယ်အသူကဆရာထန်၌အမြဲမပြတ်အစည်းကခါစားလိုကျွေးရခြင်းအသူကနည်းနည်းတော့ဟိုဟာဖြစ်နေနော်အဲ့တော့အထန်နီးလိုကျွေးကဘယ်ဟာဥပ္ပထာနေနံပါတ်နံပါတ်နေနဲ့နံပါတ်၄အဲ့ဒီနှစ်ခုတည်းကတစ်ခုယူအောင် တခုယူအောင်တခုယူအောင်မယ်ဆိုတော့အရှင်ပြားထန်၌အမြဲမပြတ်စိက္ခာခါစားစိက္ခာခါစားလိုကျရခြင်းလိုကျရခြင်းနဲ့ထန်နီးလိုကျွေးဆိုတာအတော့နှစ်ခုပေါင်းလို့ဖြစ်နေဗျအဲတခုပေါင်းနေလို့ဟိုအတခုတော့ဖြစ်နေအဲ့တော့သူကတကယ်လို့သာလိုကျွေးမပါဘူးဆိုလို့ရှိရင်တော့ဆရာထန်၌အမြဲမပြတ်စိက္ခာတင်မပြလိုကျွေးမပါရင်နံပါတ်1ပါဗျနံပါတ်1ပဲပို့ပြီးတော့အားနံနဲ့ထင်တာပေါ့နော် တင်ပါဗျာအမ်ဒါမဲ့ကာရီယာကလုတ်ကျွေးရတိတိကျကျလုတ်ကျွေးတာပါနေတယ်ပဲလေးမှာအင်းအဲ့တော့အာလုတ်ကျွေးပါတယ်ဆိုလို့ရှင်အမြဲမပြတ်စီကအာဒါနဲ့နံပါတ်လေးနဲ့ဖြစ်နိုင်တာပေါ့နော်တမိုင်းတင်ပါဗျာအဲ့ကောလေးအောင်ပေါင်းထားလားမသိဘူးဘာလို့ပြောလဲဘာလို့ပြောလဲတမိုင်းရတူတဲ့ငါးခုပဲလာပါတယ်ဘာမှမကြများဆိုတော့လေရှင်ဗျာနောက်တစ်ခုကြာရှာမရတော့ဘူးသူကဟုတ်ပါဘူးလာမယ်လေးလာမယ
ဒီဟာဆရာတန်းနဲ့အမြဲမပြတ်စိက္ခာခါစားလူကြွေးချင်းလို့ပြောတဲ့အတွက်ကြောင့်ဒါတန်ဘူးပေးတာမျက်နှာပြီးပေးတယ်ဆိုတော့ဒီဟာလေးလုံးမှာတော့အမြဲမပြတ်ခါစားနေရတဲ့သဘောပဲပေါ့နော်တမိုင်းတင်ပါဗျာအဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့နံပါတ်၄ကိုယူလိုက်အောင်ပေါ့နော်ပါရိစရိယာပေါ့နော်
လို့ကျွေးဆိုတော့တင်ပါဗျာကနင်းတွေးအန်ယော့အဲ့ဒါတော့ဗာလဲဆိုလို့ရှင်အဲ့ဒါကတော့ဆရာထမဆုံးမစကားကိုကြားနာအဲ့တမိုင်းကြားနာပြီးပြီလေသုံးကြားနာပြီးပြီအဲ့ဒါဆိုရင်တော့လက်ကစားလက်ကစားပြောင်းပါဘာကငါဖြစ်မယ်ဗျာမတက်သေးသေးကိုတက်အောင်တက်ပြီးသေးကိုမပြောက်ရအောင်ပေါ့အဲအဲ့ဒါဖြစ်မှာပေါ့နော်အာတင်းတင်းအရောအဲ့တော့ဒါဆိုလို့ချင်းဦးစင်းတို့အဲ့ဒီငငယ်ကအကျက်ခတ်တဲ့ဆောင်းမို့မှာကြံတဲ့တခုပါဗာကြီးလို့ညာထကြွညညာထကြွအဲ့ဒါအဲ့ဒါဘာတုံးဗျာညညာလည်းဘယ်လောက်တော့ဥမနာယူညညာနာထကြွဒီနံပါတ်2ပဲရှိတော့တာအဲ့ညညာထကြွသူကဘာလဲဆိုလို့ရှင်ပညာသင်ကြားရာ၌လုံလဝီရိယနှင့်ညညာထကြွမှုရှိရချင်းဆိုတော့ဥစားအဲ့ဒီဟာကဟိုဥပဒနာဆရာကြီးပါနဲ့ခန်းစားခြင်းဆိုတော့ဥစားကို तू ကဟိုဟာမျိုးယူရမှာပေါ့ဒီမိုင်ဒီတနေ့ तू ကတော့တနေ့သိုးကြီးခန်းစားရပေါ့နော် तू ဒီမှာညညာထကြွရတဲ့ဘောကလုံလဝိရိယနဲ့ညညာထကြွမှုရှိရချင်းဆိုတော့တခြားဥစားက तू ဟာနဲ့ तू တခြား၄ခုကခင်ရှားသွားပြီလေသုံးမနာယူဆိုလို့ရှိရင်နံပါတ်3အင်္ဂါသုတ်တုသာလာမှုကျူစီလာမှုကျူစီဆိုတာလည်းနံပါတ်1ဥဋ္ဌာဏဆရာလာလင်ခရူးကျူစီအရေးစီပေးရခြင်းဆိုတာဥဋ္ဌာဏပဲပေါ့နော်ပြီးသွားပြီအဲနောက်တစ်ခါခဏိလို့ကျွေးခဏိလို့ကျွေးရတယ်ပါရိစာရိယလို့ပြောတဲ့အတွက်ကြောင့်နံပါတ်4ပြီးသွားပြီတင်ပါဗျာအဲနံပါတ်5ကလည်းသင်တွေးအန်ယောဆိုတာသက်ကိစ္စသိပ္ပကဏပြီးသွားပြီပြီးသွားပြီဆိုတော့နံပါတ်2ဥပ္ပထာနေနာကျန်းတာပေါ့အဲအဲ့ဒါပဲအဲ့ဒါပဲကြံတာပေါ့ဒီမိုင်းဥပဋ္ဌာနေနဥပဋ္ဌာနေနအဲသူကဆရာသူကတော့အဲ့ဒီမှာညညာထကြွကိုဟိုစကပြီအာခက်စစ်ဒိဗပြန်ထားတော့ပညာသင်ကြားရာ၌လုံလဝီရိယနှင့်ညညာထကြွမှုရှိရခြင်းဆိုတော့ဥစားကဥစဉ်တော့တနေ့သုံးကြိမ်ခါစားတာနဲ့သူကအတတ်ပညာသင်တဲ့အခါမှာတော့အမြဲမပြတ်စီးကဲရမယ်ဆိုတဲ့ထကြတာကိုသွားကြည့်ရမှာပေါ့နော်ဟိုအတတ်ပညာသင်ကြားတဲ့အခါမှာဆရာထံကိုအနည်းဆုံးသုံးကြိမ်ခက်စားမယ်အတတ်ပညာပညာသင်ယူတဲ့အခါမှာဆိုလို့ရှိရင်တော့ပညာသင်ကြားမယ်အချိန်ကြလို့ရှိရင်တော့ဒါပြောစရာမလိုဘူးပေါ့နော်မျက်စိကပ်ရမယ်ဆိုတော့အဲ့တော့အဲ့ဒီနံပါတ်1ပဲအာညင်ညာထကြွကတော့ဦးဇင်းတို့ဒီမှာဆိုလို့ရှိရင်တော့နံပါတ်2ပေါ့နံပါတ်2ဒီမှာပြောဦးဇင်းဥပဋ္ဌာနကိုဒီဟာပဲထည့်ရမှာပေါ့အဲ့တော့ဟိုမှာဦးစီရမှာသင်တော့ဒီဟာနဲ့မညီလို့ဆိုဘေးတာလေဦးဇင်းပြန်လိုက်ရှာကြည့်လိုက်တော့အဲ့ဒီတိုင်းညှိမှရမှာပေါ့နော်ကျန်တဲ့၄ခုကပုံလင်းတာလေဒီနံပါတ်၁တခုကအဲသူ့မှာပါတဲ့အဲ့ဒီညညာထကြွဆိုတဲ့ဥစ္စာကဟွာမျိုးမဖြစ်ဘူးပေါ့နော်နည်းနည်းလေးကျန်တဲ့ဟာတော့သူ့ဟာနဲ့သူကိုက်တယ်အညညာထကြွကိုဟိုအသုံးနှုံးကကြတော့ညညာထကြွကတော့ပရိယေနဲ့ယူရတယ်လို့ဖြစ်သွားပရိယေနဲ့ယူထားတယ်လို့မျိုးဖြစ်နေပေါ့နော်ပညာအညညာထကြွကလည်းအဲ့ဒီလင်္ကာတိုင်းဆိုလို့ချင်းဥစဉ်တော့မသိသေးဘူးသူ့အဓိပ္ပာယ်ကိုပြန်ထားမှာပညာသင်ကြားရာ၌လုံလဝုဒိယနဲ့ညညာထကြွမှုရှိရခြင်းဆိုတာဒီဆရာထံကိုတနေ့ကိုသုံးကြိမ်သွားမယ်ပါမယ်ဆိုလို့ရှိရင်လည်းလုံလဝုဒိယမရှိဘူးဆိုရင်မဖြစ်နိုင်ဘူးလေအဲ့ဒီရသဘောလို့ပဲယူဆရမှာပေါ့နော်အဲ့တော့အဲ့ဒီဆောင်းဖို့နှစ်ခုကအဲ့ဒါလေးနည်းနည်းပွာနေတယ်ဆိုတာလေးကိုဟိုကဖျက်အောင်ပေါ့နော်ဟိုလိုလဲလေဖျက်ပါတော့ဟိုစာတီလို့လေဆရာမလာရင်ညီညီညာညာနဲ့ထကြွပြီးမင်္ဂလာပါပြောရတာလေတူတူပဲနေမှာနော်အဲ့ဒါဆိုလို့အဲ့ဒါယူတယ်ဆိုလို့ရှိရင်နံပါတ်2ရနံပါတ်1ပြောမှာနံပါတ်1နဲ့နံပါတ်1ဖြစ်သွားမှာနံပါတ်1ကလည်း तू ကဟိုမှာလာမှုကျူစီကထင်ရှားပြီလေတမိုင်းဒီမှာဒီမှာလာမှုကျူစီနဲ့ကနံပါတ်1ကထင်ရှားဒီရဲ့နံပါတ်1ကထင်ရှားနေပြီဆိုတော့အဲ့တော့ရှင်ဖုရားအဲ့ညီညာထွားကြွရလေရှင်ဖုရားအဲ့ဝရိယရှိရမယ်ဆိုရင်အဲ့ဝရိယအဲ့ငါးချက်လုံးမှာအဲ့ဝရိယရှိနေရမှာမဟုတ်လားဗျာဟာတမိုင်းအဲ့ဒါဆိုလို့ရှင် तू ကငါးခုယူထားလေအဲ့ဒီတပည့်ချင်းကငါးပါးဒါဆိုလို့ရှင်အဲ့ဒီညီညာထကြွဆုံးမနာယူလာမှုကျူစီထန်ထုလို့ချင်းတင်တင်းအန်ရောတပြည့်ဘောမချော့ငါးခုသာဆိုတော့အဲ့ငါးခုကိုတမိုင်းဘလူးယူမအောင်ညီညာထကြွကတခုလေသုံးမနာယူရတခုလာမှုကျူစီရတခုထန်နီလို့ကျွရတခုတင်တွင်းအန်ရောတခုလေအဲ့ဒါမှငါးခုငါးခုပြီးမှာလေတင်ပါဗျာအညီညာထကြွကသူကတခုပဲအဲ့ဒီကတော့သူကပညာသင်ကြားညာ၌လုံလဝီရိယရှိရမယ်ဆိုတာပြောရမှာနော်ညီညာထကြွเนี่ยลงละวุฒิยะเนี่ยญีญาทัจจวะมุสิยะเจียนหมดเออไอ้นี่ห่าไอ้ส่องพวกกู
အဲ့ဒီပြည့်ခဲ့တဲ့သင်တော့တကမိုက်တရားမေးလို့မလို့ဒီမှာတော့ကြိုက်တယ်ဒီပါဠိအစင်အတိုင်းပဲဒီဟာအစင်ထားတာကတော့ဥဋ္ဌာဏဥပဋ္ဌာဏလုတ်သူစာပါရိစရိယတက္ကေစသိပ္ပကေနာဟိုမှာတော့မကြိုက်ဘူးညညာထကြွဆိုလို့ရှင်နံပါတ်1ဥပဋ္ဌာဏဖြစ်တယ်ဟိုမှာသုံးမနာယူဆိုလုတ်သူစာဆိုရင်ပါဠိတော်ရဲ့နံပါတ်3ဖြစ်နေတယ်နောက်လာမှုကျိုးစီးဆိုလို့ရှင်ပါဠိတော်ရဲ့နံပါတ်1ဖြစ
နဲ့ကြိုက်တယ်တင်တွေ့အံရကတော့၄နဲ့၅နဲ့ကြိုက်တယ်တင်းနဲ့သုံးကဒီကညီပြီးတော့ဟိုမှာလက်ပြောင်းပြန်ဖြစ်နေပေါ့နော်အဲ့တော့ဒါကတော့ဘုဒ္ဓအဖြစ်ပါတကယ်လို့ဟိုဖြစ်တယ်ဆိုလို့ရှိရင်ဒီအမ်ဟိုမှာအဲ့ဒီညီညာထကြွဆိုတဲ့စကလုံးကိုဒီတဲ့ကိုဘာနဲ့သွားထည့်မှာလဲပေါ့နော်ကြံရဥစ္စာကကြိုက်တယ်ပေါ့နော်ဆိုးမနာယူဆိုလို့ရှိရင်လည်းဦးဇင်းတို့ကနံပါတ်3ကြီးထင်ရှားတယ်ပေါ့နော်လာမှုကြိုးစီးဆိုလို့ရှိရင်လည်းနံပါတ်1ထင်ခနဲ့နေတယ်အထန်နီးလို့ကြွေးဆိုလို့ရှိရင်လည်းထန်နီးလို့ကြွေးရတယ်အလို့ကြွေးဆိုတဲ့စကလုံးသွားထောက်ရင်တော့ရပါဘောထန်နီးဆိုအနီးပါမှနေတယ်ဆိုတော့နေပြီးတော့မျက်နှာသိရေတန်ဘူးချိုးရေတော့ရေပေးတယ်ဆိုမှတော့အဲဆရာအနီးနားမှာနေတယ်ဆိုတာထင်ရှားတယ်ပေါ့နော်အဲ့တော့ဒါနံပါတ်4လည်းထင်ရှားတယ်တင်တွေးအံရောတင်တွေးအံရောလည်းထင်ရှားအဲ့တော့အဲ့ဒီနံပါတ်ဟိုမှာဖြစ်နေနံပါတ်1ညညာထကြွဆိုတဲ့ဟာလေးတစ်ခုဟိုမှာဖြစ်နေတာပေါ့နော်အဲ့ဒါဒီဒါဆိုလို့ရှိရင်သူဒီဒီကနံပါတ်2နဲ့ပဲတွဲอยู่အောင်ပေါ့နော်အဲ့တော့ဒါတော့ဟိုမလို့ပါဘူးဒါဘုသုဒ္ဓပေါ့နော်တကယ်လို့အဲ့ဒီရဲ့ဥစ္စာနဲ့ကြိုက်လာခဲ့သည်ရှိဆုံးဟိုမှာဖြစ်အောင်မလို့အဲ့တော့ဒါဆိုလို့ရှိရင်ဥစဉ်တို့ဒီတပည့်တို့ကပြုရသောဝန်5ပါးပြည့်စေပေါ့အဲ့တော့ဓမ္မတော်မီကိုတစ်ခေါက်ဆိုလိုက်ပါဦးတင်ပါဖေတပည့်တို့ကပြုရသောဝန်5ပါးမိမိရှိရာတို့ဆရာလာဒီကိုမြင်လင်ရှင်းဥစွာနေရာမထ၍ဆရာကိုကြိုဆို၍ခီးဖက်နဲ့စာဒီကိုယူ၍နေရာထိုင်ခင်းပေးခြင်းအိုက်ပူသောအခါဖြစ်ခဲ့လျင်ရက်လေခတ်ရခြင်းတပါတနေ့လင်၃ချိန်ဆရာ၏အနီးအပါ၌ခါစားရခြင်းတပါဆရာ၏ထံမှဆုံးမတွင်တင်သောစကားတို့ကိုကြားနာလိုခြင်းတပါတာလင်တာလိုက်နာလင်နာလိုက်ချိုးရီတောက်ရီမျက်နှာတိရီဓာမူစသည်တို့ဖြင့်လှုပ်ကြွေးရခြင်းတပါမတတ်သေးသည့်ကိုတက်ရအောင်တက်ပြီးသည့်ကိုမပြောက်စေရအောင်အသက်ပညာကိုယိုတည်စွာသင်ကြားခြင်းတပါဒီကိုရည်၍ထားကြခါစားကြားနာလှုပ်ကြွေးတင်အံမေကြည်ရေးဝင့်ငါးပြာဟု၍ဆက်ဆုခဲ့ပြီဒီပါဗျာဆက်ဆုခဲ့ပြီဒီပါအဲ့တော့ဆယ်သမားတို့ပြုရတော့ဘုံငါးပါးပေါ့ဒီနာဒီဘောကနည်းနည်းခက်တယ်ဗျာအရှိတွေဖြစ်နေတော့နံပါတ်1တဲ့လောကရေးဓမ္မရေးတို့နိုင်တဲ့အပြုအမူအပြောအဆိုအချိုးစားကြံ့နိုင်ရင်ချင်းရှိအောင်ရင်ချင်းကြံ့နာရင်ချင်းရှိအောင်ရင်ချင်းမှုရှိအောင်ပဲဦးဇင်းတို့နည်းနည်းသဘောကြမှာတယ်နော်ရင်ချင်းရှိအောင်လို့မဟုတ်အဲ့တော့အဲ့ဒီနေရာလေးကတော့ကြံ့နာရင်ချင်းမှုရှိအောင်ဆိုတာလေးကိုဦးဇင်းတို့ဟောဖြစ်လိုက်အောင်ပါနော်ကြံ့နာရင်ချင်းလိုက်အဲ့ဒါလေးမှာသဘောကြမှာတယ်အချို့အစားကြာနာရင်ကြီးမှုရှိအောင်သွန်သင်ဆုံးမခြင်းတပါပေါ့အဲ့တော့ဒီကတော့အာရင်ကြီးအောင်သွန်သင်ဆုံးမတာပဲပေါ့နော်ကြာနာရင်ကြီးမှုရှိအောင်သွန်သင်ဆုံးမခြင်းလေဘလို့ကိစ္စတွေမှာဆိုလို့ရှင်အပြုအမူအပြောဆိုကြိုးစားတွေမှာဒါတွေမှာလဲဆိုလို့ရှင်လောကရေးဓမ္မရေးတာနှစ်ဖက်စလုံးမှာပေါ့နော်နှစ်ဖက်လာပြန်အောင်လုပ်ရမယ်ဆိုပြောပါပေါ့နော်နံပါတ်1နံပါတ်2ကအာလောကဘုဒ္ဓဓမ္မဘုဒ္ဓမျိုးမျိုးတို့နိုင်တဲ့ကြဖို့နာဝရှိအောင်မိမိအနီးနားသို့ရောက်လာတိုင်းဆုံးမသင်ကြမှတ်သားစေရခြင်းတပါပေါ့အဲ့တော့ဒါတော့ဦးဇင်းတို့ဆရာသမားတွေကပဲပိုးပြီးဆိုတယ်ဦးဇင်းကတော့စာသင်တာနဲ့ပဲစာအုပ်ပဲပြည့်အောင်သင်နေတာနဲ့ဒီလောကဘုဒ္ဓဓမ္မဘုဒ္ဓတွေတော့ဟိုမပြောနိုင်ဘူးဖြစ်နေပါတော့အဲ့တော့လောကဘုဒ္ဓဓမ္မဘုဒ္ဓအမျိုးမျိုးတို့၌ကြဖို့နာဝရှိအောင်မိမိအနီးနားသို့ရောက်လာတိုင်းဆုံးမသင်ကြားမှတ်သားစေရခြင်းတပါပေါ့အဲ့တော့ဦးဇင်းတို့ဟိုဆရာလေးကတော့အားကြောင့်ဒီမှာအမြဲတမ်းသူကစာသင်တယ်ဆိုလို့ရှိရင်လည်းလောကအမြင်ဘုဒ္ဓတာတွေပြောတယ်ဦးဇင်းမှာတော့စာပြီးအောင်မနဲ့သင်နေရတယ်ဆိုတော့အဲ့ဒီဟာတွေပြောဖို့အခြေမရခဲ့ဘူးပေါ့နော်အဲ့ဒါနံပါတ်1နံပါတ်3ကဆရာတက်တည်သောအတတ်ပညာကိုတဲ့ဆရာစားမချံအကိုအစဉ်သင်ကြားပြသခြင်းတပါပေါ့အဲ့တော့ဆရာမှန်တယ်ဆိုလို့ရှိရင်အတတ်ပညာကိုမချအောင်ပေါ့နော်ဆရာတက်တည်သောအတတ်ပညာကိုဆယ်စားမချံအကိုအစဉ်သင်ကြားပြသခြင်းတပါပေါ့နောက်နံပါတ်4တက်မြောက်၄မှာရှိသောအခါမိဘဆွေမျိုးတို့အားသူတက်သည်မျှဖော်ပြ၍အနှင့်ခြင်းတပါဒါလည်းလိုတယ်ပေါ့နော်အခုတပည့်ကို
ဒါ तू ကတော့အဲအာဘယ်လိုတက်တယ်ဆိုတော့ပြောအောင်ပါပြောအောင်ပါမနော်အဲ तू တက်တဲ့ဥစ္စာတက်မြောက်လေးမှာရှိတော့အခါတက်မြောက်လေးမှာရှိတော့အခါဒါလည်းမှုတွေပါနေတယ်ထင်ပါဒါကတော့မထက်တော့ပါတက်မြောက်လေးမှာရှိတော့အခါ၌မိဘဆွေမျိုးတို့အားသူတက်သည်မြကိုအဲ့တော့ကိုတပည့်တက်သည်မြကိုဖော်ပြ၍အနှင်းချင်းတပါပေါ့အနှင်းချင်းတပါဒါမှတို့ဆိုရင်တော့အနှင်းတွေရောကုန်မယ်နော်အနှင်းရောမှာပဲဖေဟာဒီမှာလဲအနှင်းပါပြပြီနောက်တစ်ပတ်ကအနှင်းကတူတယ်မှန်လားဗျာဟမ်နှင်းအနှင်းအနှင်းကတူတယ်မှန်လားဗျာအဲဘုမလေးဒီမှာသေးမြအနှင်းတာပဲဒီဒီမှာသေးမြအနှင်းတာပဲအနှင်းကနေနှင်းအပ်တာအတူတူပဲမှန်လားဗျာအဲ့ဒါပြောတာပဲအတူတူပဲဘယ်မှာတော့နှင်းအပ်ကဒီမှာဒီပထမတီးတာနှင်းအပ်ပဲတီးတာဘုမအနှင်းတော့နှင်းအပ်ကမကောင်းဘူးလောက်လောက်တယ်အဲ့အနှင်းပဲအဲ့တော့အာတက်မြောက်လေးမမေးကြမိဘဆွေမျိုးတို့အားနဲ့သူတက်မြောက်ကိုဖော်ပြ၍အနှင်းချင်းတပါနဲ့နံပါတ်ငါတပည့်တပန်းတို့အားလဲအသက်ထက်ဆိုရောက်လျာတို့နဲ့အန်ဒီခင်းရှင်းစီရန်မန်ဒန်မန်ဒယာဆေးဝါအလျော်ပိရိတ်တော်ဂိုတော်များကိုအသက်ထက်ဆိုဆွဲမြဲကြစေရန်တင်ကြားခြင်းတပါပေါ့ဒီကတော့ဟိုဖျားဆေးတရားဆေးနဲ့ကာကွယ်ဖို့ပြောတာပေါ့နော်ဂုံတော်တွေကိုဟိုဂုံတော်တွေကိုအဖျားကိုရိုးရိုးသေးသေးရှိခိုးဖို့အတွက်ယုံကြည်မှုရှိဖို့ရှိခိုးဖို့အတွက်ဒါတွေသင်ပေးရမယ်လို့ဒီလိုပြောပါမယ်နော်တပည့်တပန်းတို့ဟာအသက်ထက်ဆိုနဲ့ရောက်လျာတို့နဲ့အန်ဒယ်ကင်းရှင်းစီရန်မန်ဒယ်မန်ဒယ်ဆေးဝါအလျော်ပြည့်တော်အာဂုံတော်များကိုအသက်ထက်ဆိုဆွဲမြဲကြစီရန်ပြင်းညာတပါပေါ့အဲ့တော့ဒီကူရည်ရွယ်ရင်ကျေးစီမှုမှတ်စီမှုနဲ့တက်မှုမချမ်းပြန်၍ဆောင်နှင်းဘေးကင်းစေမှုဝန်ငါးခုပြုလေမြန့်စရာတဲ့အဲ့တော့ဓမ္မိုက်တန်းစစ်တစ်ခေါက်ဆိုလိုက်ပါဦးတင်မဖျားဆရာသမားတို့ပြုရသောဝန်ငါးပါလောကကြီးဓမ္မကြီးတို့၌အပြုမှုပြောဆိုအချိုးစားကြံ့ရင်ကျေးမှုရှိအောင်တွင်တင်ဆုံးပါခြင်းတပါလောကဘဟုတုတအဲဓမ္မဘဟုတုတအမျိုးမျိုးတို့၌ကြဖို့နာဝရှိအောင်မိမိအနည်းနာသို့ရောက်လာတိုင်းဆုံးမတင်ကြမှတ်သားစေရခြင်းတပါဆရာတက်တည်သောအတတ်ပညာကိုဆရာသားမချန်အကုန်အစင်တင်ကြပြတာခြင်းတပါတက်မြောက်လိမ္မာရှိသောအခါ၌မိဘမျိုးဆွေတို့အားသူတက်သည်မြကိုဖော်ပြ၍အနှင်းခြင်းတပါတပည့်တပန်းတို့အားအသက်ထက်ဆုံးရောက်လျာတို့၌အန္တရာယ်ကင်းရှင်းစေရန်မန္တန်မန္တရာစေဝါအလျောပရိတ်တော်ဂုံတော်များကိုအသက်ထက်ဆုံးဆွဲမြဲကြစီရန်တင်ကြားခြင်းတပါဒီကိုရည်၍ယဉ်ကျေးစီမှုမှတ်စီမှုနှင့်တတ်မှုမချမ်းပြန်၍ဆောင်နှင်းဘေးကင်းစီမှုဝင့်ငါးခုပြုလီမျက်စရာဟူ၍ဆက်ဆိုခဲ့ပြီဒီပါဗျာအဲ့တော့တမိုက်တော်မီကိုတစ်ခေါက်ဆိုပါဦးဆယ်သမားတို့ကပြုရမောဘုံငါးပါတင်ပါဗျာဆရာသမားတို့ပြုရသောဝင့်ငါးပါးလောကကြီးဓမ္မကြီးတို့၌အပြုအမူအပြောအဆိုအချိုးအစကြာနာရင်ကျေးမှုရှိအောင်တွင်တင်ဆုံးမခြင်းတပါလောကဘဟုတုတဓမ္မဘဟုတုတအမျိုးမျိုးတို့၌ကြာပူနာဝရှိအောင်မိမိအနည်းအနာတို့ရောက်လာတိုင်းဆုံးမတင်ကြမတားစေရခြင်းတပါဆရာတတိတော်အသက်ပညာကိုဆရာစားမချန်အကုန်အစင်တင်ကြားပြသခြင်းတပါတက်မြောက်လေးမှာရှိသောအခါ၌မိဘဆွေမျိုးတို့အားသူတက်သည်မြကိုဖော်ပြ၍အနှင်းခြင်းတပါတပည့်တပန်းတို့အားအတက်ထက်ဆုံးရောက်လျာတို့၌အနှင်းကင်းရှင်းစေရန်မန္တန်မန္တယစေဝါအလျောပရိတ်တော်ဂုံတော်များကိုအတက်ထက်ဆုံးဆွဲမြဲကြစေရန်တင် जा ခြင်းတပါဒီကိုရည်၍ယဉ်ကျေးစေမှုမတ်စေမှုနှင့်တတ်မှုမချမ်းပြန်၍ဆောင်နှင့်ဘေးကင်းစေမှုဝင်ငါခုကျူလီမျက်စိရာဟူဆက်ဆူခဲ့ပြီဒီပါခင်ဗျာဆက်ဆူခဲ့ပြီတဲ့ဟမိုက်တော်လင်းတော့ဒီမှာဗျာအဲ့တော့ဘေးကင်းစေမှုဘာလို့ဘေးကင်းစေမှုဆိုတာတရားတပည့်ကိုအန္တရာယ်ကင်းအောင်လို့လေလက်ဆောင်ဟွာလေမန္တန်မန္တရားနေတင်ပေးလာနော်တက်မှုမချမ်းဆရာတတိယအသက်ပညာကိုမချမ်းမဲနဲ့တင်ပေးတာအာမှတ်စေမှုနှင့်
มาสิดาจ้าတော့ကိုလေလောကဘဟုတုတာဓမ္မဘဟုတုတာအမျိုးမျိုးတို့ကိုကြာဘူးနာဝရှိအောင်အဲမိမိနာကိုရောက်လာတိုင်းသင်ပေးတာဗျာသင်ပေးတာမနော်နောက်ပြန်၍ဆောင်နှင်းပြန်၍ဆောင်နှင်းဆိုတာမိမိတပည့်တတ်တဲ့အသက်ပညာကိုမိဘဆွေမျိုးတွေကိုဘယ်လိုပြောလဲအသက်ပညာကိုဆောင်နှင်းတာမဟုတ်လေကိုတပည့်ကဓာရီတက်ပါတယ်ဆိုပြီးတော့အဲအဲ့လိုပြောတက်တက် တပည့်တက်တဲ့အသက်ပညာကိုမိဘတွေကိုပြန်ပြီးတော့ပေါ်ပြပြီးတော့အနှင်းအနှင်းလားဆရာကလောကရေဓမ္မရေဟိုကိုအပြောဆိုလို့အချိုးအစားကျမ်းနာပြပြအောင်သင်ကြားပေးတာပေါ့သင်ကြားပေးတာအဲ့တော့ဒါဆိုလို့ရှိရင်ဒါတော့ဒီမှာပြတာဥစ္စာသိပြီပေါ့နော်အဲ့တော့ဆရာတော်တော့ဒါ တကယ်အဲလူငယ်တွေအဲ့ဒီရှေးတို့အဲကလေးလေးတွေတကယ်လိုင်းနာလို့ရအောင်ရင်ချင်းအောင်သိလွယ်အောင်ကိုပဲမြန်မာပြန်ထားပါဘောနော်အဲ့တော့မူရင်းဖျားအောင်ပါဠိနဲ့မူရင်းအဖြာကစရာဖွင့်တဲ့ဟာလေးကိုတစ်ချက်ဘုဒ္ဓဟိုကဖျားအောင်ဘောနော်ဒါကတော့ဆောင်းမိုးမှာတော့ဆောင်းမိုးကကြာလို့ရှိရင်တော့ဒီဆောင်းပုံးနဲ့ကပ်ပြီးတော့မှတ်ထားတဲ့ဥစ္စာပဲဒီလိုရအောင်ကြိုးစားပါဘောနော်အဲ့တော့အရိဟာကြတော့
ဝိနေတယ်ယဉ်ကျေးအောင်ဆုံးပါမယ်ဘယ်လိုမျိုးလဲဆိုလို့ရှိရင်ဒီလိုထိုင်အာဒီလိုရဒီလိုစားအာမေဒီလိုမိတ်ဆွေတွေကိုမပေါင်းနဲ့ဒီလိုမိတ်ဆွေတွေကိုပေါင်းအောင်မယ်ဒီလိုမျိုးသင်ကြပြလာပေးတာကိုသူဝိနေတာဝိနေမင်းဒီနံပါတ်1လို့ပြောတာပေါ့နော်အဲ့တော့ဆရာတော်ကအာဘယ်လိုပြန်လိုက်တယ်ဆိုလို့ရှိရင်လောကရေဓမ္မရေအပြုမှုအပြောဆိုအချိုးစားတဲ့အဲ့ဒီဟာတွေဒီလိုစားဒီလိုထိုင်ဒီလိုရက်အာဒီလိုမိတ်ဆွေတွေပေါင်းသိမ်းရမယ်ဒီလိုမိတ်ဆွေတွေမပေါင်းသိမ်းရဘူးလို့အဲ့လိုဆုံးမတာကိုဆရာတော်ကဒီလိုပြန်လိုက်တာပေါ့လောကရေဓမ္မရေတော့အပြုမှုပြောဆိုအဲ့တော့အပြုမှုမှာနေတာထိုင်တာသွားတာလာတာပါဝါပြီပေါ့အပြောဆိုအချိုးစားယဉ်ကျေးကျနာယဉ်ကျေးမှုရှိအောင်ပုံသင်ဆုံးမခြင်းတပါပေါ့နောက်နံပါတ်2ကပါလဲဆိုလို့ရှိရင်အတတ်ပညာကိုဟာသူကသူကဟိတံလောကဟိတံကာပင်တိကောင်းကောင်းမွန်မွန်သင်ယူစေတာပေါ့နော်ဟိုဒီလိုသင်ယူမယ်ဆိုလို့ရှိရင်ဒီနည်းနဲ့သင်ပေးမယ်ဆိုလို့ရှိရင်တပတ်ကသူကဟိတံကယထာသုတ်ကဟိတံကဏ္ဍဒီလိုနည်းနဲ့သင်ယူမယ်ဆိုလို့ရှိရင်အေးဝွန်အထင်စဗျင်းစနေစအနဲ့ဒိဗယ်တွေကိုကောင်းကောင်းမွန်မွန်သိပြီးတော့ပယောကံဓာတ်သက်တော်ကဏ္ဍပင်တိဟာဥပမာဥပမယားတွေနဲ့ပြပြီးတော့ဒီလိုမျိုးသင်ပေးရမယ်သင်ယူစေတာကိုပြောရမှာနော်အဲ့တော့လွယ်ကူအောင်လွယ်ကူအောင်သင်ပေးတာအာပြောတာပါပဲအဲ့တော့ဆယ်တော်တော်ဒါကိုသူစာမှာပြတာကဘယ်လိုပြလဲဆိုလို့ရှိရင်အစကသူကိတံယထာချင်းချင်းအပြင်သင်ရရှိသည်ရှိသောသူကိတံကနာတိကောင်းစွာသင်ယူသည်မြေလောက်သည်ဒီအိမ်ဝန်အရေးတိုက်သင်ယူသည်ရှိသောအထင်စဗျနေစနာသောတက်တော်ပယောကံဓာတ်သက်တော်ကနာပင်တိအဲ့တော့ဥပမာဥပမေယရနေကောင်းကောင်းမွန်မွန်သင်ယူစေတယ်လို့ပြောပါမယ်နော်အဲ့တော့ဒါကနံပါတ်1ဆရာတက်သည့်သောအတတ်ပညာကိုအာဒါတော့ထင်ရှားပါတယ်အာပါဠိမှာပြောတာကမပြောတဲ့ဆိုလို့ရှိရင်သဗ္ဗသိပ္ပသိပ္ပသုတံအလုံးစုံသောအတ္တပညာအကြမြင်တဲ့ကိုသမတ်ခာယိနောကောင်းစွာသင်ပေးသည်မြေလောက်သည်ဘွန်တိဖြစ်ရည်ဆိုအဲ့တော့ဟိုအကုန်လုံးပြည့်ပြည့်စုံစုံသင်ပေးရမယ်လို့ပြောတာပေါ့နော်အဲ့တော့အဲ့လိုမျိုးမသင်ပေးဘူးဆိုလို့ရှိရင်တော့ဘာဖြစ်လဲဆိုတော့သူများနေရာရောက်တယ်ဆိုလို့ရှိရင်ဟာ तू ကဒါဟုဒါလေးတော့မသိဘူးဆိုပြီးတော့ကိုတပက်မျက်နှာငယ်ရတတ်တယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ဒီမှာသဗ္ဗသိပ္ပအနေနဲ့သင်ယူခဲ့ရအောင်ပေါ့နော်နောက်နံပါတ်၄ကတက်မြောက်လေးမှာရှိသောအခါမိဘဆွေမျိုးတို့အားသူတက်သမျှကိုဖော်ပြပြီးအနှင်ချင်းတပါပေါ့ဒီဟာမှန်သားစရာကောင်းတယ်ဒီလောက်တင်မဟုတ်ဘူးပေါ့နော်အာဒီလောက်တင်မဟုတ်ဘူးအဲ့တော့ तू ကပါဠိမှာတော့မိဘဆွေမျိုးဆိုတာတဲ့မေတ္တာမင်းစေသူပရိယာတင်လို့အော်တငငင်းမိတ်ဆွေတွေကိုဒါငါတပည့်ပါလို့အနှင်းနေဆိုရဲအနှင်းနေဆိုရဲသဘောပုံကြီးပါတယ်ပေါ့နော်မေတ္တာမင်းစေသူပရိယာထင်သေးပေါ့မိတ်ဆွေတွေအာဆွေမျိုးမိတ်သင်္ကဟာတွေဒါတွေကိုအနှင်းနေဆိုရဲသဘောဘယ်လိုပြောရဲဆိုတော့အကျဖွင့်ပြအယံအမကံအာဒီဝတိကောပြတ်တော်ဘဟုသူတော်မယသမသမောဒီဟာငါရဲ့တပည့်ပဲထက်မြက်တယ်အကြမြင်တရှိတယ်အော်ငါအကောင်းဆုံးမမဆိုးမထားပါတယ်လို့ဒီလိုမျိုးဧတံသံလက်ခရာထတဲ့ဂုဏံကတိထွားတယ်အဲဒီတပည့်ရကိုကိုပြောချပြီးတော့အာအနှင်းရမယ်လို့ပြောပါတော့เนาะစောင့်ရှောက်ကိုရရဲ့ပတ်ဝန်းကျင်ကိုစောင့်ရှောက်ခိုင်းတဲ့ဆိုရဲ့သဘောပေါ့အဲ့ဒီဟာ
ဒီမှာကျတော့မိဘဆွေမျိုးတို့ကသူတက်သမျှကိုဖော်ပြပြီးအမြင်နဲ့ပါလို့ဆရာတော်ဒီလိုမျိုးပြန်လိုက်တာပေါ့နော်အဲ့တော့ဒါခေတ်ခံအားလျော်ဆိုတာနားလည်လွယ်အောင်ပြန်ပုံရတယ်အဲဒီကတော့ဗာလဲဆိုလို့ရှိရင်ဒီအထက်ကရာဆရာမပြောတာဒါငါကိုယ့်ရဲ့တပည့်ရဲ့ခုံကိုပြောပြီးတော့ဟောသူကထက်မြက်တယ်ဒိမာရေးချရှိတယ်ဒီလိုမျိုးပြောပြီးတော့အေးဝွန်ဂုဏကတိတော်မေတ္တာမိတ်ဆွေပြပဋိဌာန်ပင်ဒီအဲ့တော့ငငချင်းမိတ်ဆွေဒီမှာအနည်းအောင်ပေါ့နောက်နံပါတ်5ကလည်းနံပါတ်5ကလည်းမှန်သားစရာကောင်းတယ်။ तू ကဘာပြလဲဆိုလို့ရှင်ပါဠိတော်မှာအာဒိသာသူအယံမျက်နာတွေကလာပြဲပရိတ္တာနံအယံမျက်နာဘယ်နေရာပဲရောက်ရောက်ဟိုအတာစီအကာအကွယ်ကိုပေးရမယ်ဆရာတောင်းပေါ့နော်။ဟိုတပိတပန်းတို့အားလည်းအသက်ထက်ဆိုရောက်လေရာဒုံ၌ဆိုတာမှန်တယ်ဒါဒိသာသူပေါ့နော်။အန်တယ်ကင်းရှင်းစေရန်ဆိုပရိတ္တာနံပေါ့နော်။သူမျက်နာသင်ကြားခြင်းစင်တပါးပေါ့ဒါတော့မူရင်းမှာတော့ဒီလိုလားလားမဟုတ်ဘူးပေါ့နော်ဆယ်တော့ခက်အားလျော်ဆိုတာဖြစ်ပါလိမ့်မယ်တပိတပန်းတို့ကအသက်ထက်ဆိုရောက်လျာတို့နဲ့အန်ဒီကင်းရှင်းစီရင်မန်တန်မန်တရားစေဝါအလျော်ပိရိတ်တော်ကိုရောများကိုအသက်ထက်ဆိုဆွဲမြဲကြစီရင်သင်္ချာညက်တပါဆိုလိုတာကတော့ဖျားစေတရားစေကိုအမြဲတမ်းမိဝဲနေရမယ်ဆိုတဲ့သဘောကိုပုံလွင်အောင်ဟိုလူငယ်တွေနားဝင်အောင်ရေးတဲ့ပုံစံပါအဲ့တော့မူရင်းမှာဘယ်လိုရှိတယ်ဆိုလို့ရှိရင်မူရင်းဖျားဟောပါဠိကဒိတာသူပရိတ္တနံကရွန်တုကရွန်တိပေါ့အရာလေးမျက်နှာမှာအရန်လေးမျက်နှာမှာအန်တယ်မဖြစ်အောင်ကောက်ွယ်ရမယ်ပြအဲ့ဒါကပါပြောလဲဆိုသိမ့်မသိခပဏိနေဝတ္တတပ္ပဒိတာသူရက္ခံကရွန်ဒီတဲ့အဲ့ဒီဟာထာဂရဆရာဘာပြောလဲဆိုအနတ်ပညာသင်ပေးလိုက်ပြီဆိုတာနဲ့အဲ့ဒီကိုယ့်ရဲ့တပည့်ကိုအန်တယ်ကနေစောင့်ရှောက်ပြီးသားပါပဲတဲ့အနတ်ပညာသင်ပေးလိုက်ချင်းဒီပင်ဟိုတပ္ပဒိတာသူရက္ခံကရွန်ဒူဟိုဘယ်နေရာရောက်ရောက်သူ့ကိုစောင့်ရှောက်ပြီးသားဖြစ်သွားပြီတဲ့အဲ့တော့အနတ်ပညာကိုသင်ပေးလိုက်ပြီဆိုတာနဲ့အတတ်ပညာဟိုထူးထွေဘာမှသင်ပေးနေစရာမလိုဒါမဲ့ဘာမှလုပ်ပေးနေစရာမလိုဘောနော်အတတ်ပညာသင်ပေးလိုက်ပြီဆိုတာနဲ့ဆရာအဲ့ဒါတပည့်ကိုအန်တယ်မကြရအောင်စောင့်ရှောက်ပြီးသားပါပဲတဲ့တပ္ပဒိတာသူရက္ခံကရွန်တိဘောနော်တပ္ပသိခပဏိနေဝအလုံးစုံသောအသိခအသိပသိခပဏိနေဝအတတ်ပညာကိုသင်ကြားပေးခြင်းဖြင့်ပင်အတ္တထုတပိအားတပ္ပဒိတာသူအလုံးစုံသောအယံမျက်နှာအယံမျက်နာတို့၌ရောက်လေရာအယံဌာနတို့၌ရက်ခံအောက်ရှောက်ကိုကရွန်တိပြုကိုဤတဲ့ဆံသမားတွေဟာအနတ်ပညာသင်ပေးလိုက်ပြီဆိုတာနဲ့အောက်ရှောက်ကိုအဲ့ဒါသူကထပ်ပွင့်တယ်ဘာကြောင့်ဒီလိုမျိုးအနတ်ပညာသင်ပေးလိုက်ပြီဆိုတာနဲ့အောက်ရှောက်အကာအကွယ်ပေးပြီလို့ဘာလို့ပြောရတယ်လဲဆိုတော့ဩကဟိတသင်ပေါ်တဲ့ကောင်းမွန်မွန်သင်ယူထားတဲ့အနတ်ပညာနဲ့ရံရံဒိသံကတ်သွားတယ်အဲ့တော့ထူထူအယံယံကိုသွားပြီးတော့သိပ္ပံဓာတ်တည်တီအဲ့ဒီအနတ်ပညာနဲ့အဲ့ဒါမူဝမ်းကြောင့်ပြုတယ်အဲ့ဒီအတတ်ပညာကိုပြတယ်ဆိုလို့ချင်းတထအတ္တလာဘသက်ကာရောတဲ့အဲ့ဒီအတတ်ပညာကိုအမှုသဟက်ပြုပြီးတော့ပူဇော်သက်ကာရတွေလက်လာဘတွေရတယ်တဲ့အဲ့ဒီလက်လာဘတွေဟိုဒီအတတ်ပညာကိုအကြောင်းပြုပြီးတော့ရသမျှမှန်သမျှသည်ပေါ်အာစရိယေနာကတောနာမဟောတိဆရာကလုပေးလိုက်တာ ਨੇ တူတူပါပဲတဲ့ဂုဏကထင်တောပိသမဟာဇနောအာစရိယပါတိဒောဝေတောဝတိတအန်ဒီဝါတိကောဝတပထမံအစရိယသေးဝဂုဏံကနေတိအော်ဒီတပည့်ကတော်လိုက်တာ तू ကဟိုတော်လိုက်တာဒီအတတ်ပညာတော်လိုက်တာလို့ပြောရဲဆိုလို့ရှိရင်ပထမဦးဆုံးဆေရကိုကိုချီးမွမ်းပြောဆိုပြီးသားဖြစ်သွားပြီပေါ့နော်အဲ့ဒီအမြင်ဘာလို့ပြောနောက်ထပ်ပြောသေးတယ်ဗြမလောကပမာနောပိအတ္တလာဘောဥပိ္ပစာမာနောတဲ့အဲ့ဒီတပည့်ကအဲ့ဒီအတတ်ပညာကိုအကြောင်းပြုပြီးတော့စည်းစေဥ္စာယုဒီလူပြရနေပြီးတော့ဗြမပြီထိအောင်ပဲထားလို့ထားစရာပမာဏလောက်အောင်များစီဦးတော့အဲ့ဒီဥစ္စာကတပြိပိုင်တဲ့ဥစ္စာအာစရိယတန်တကောဝဟောဒီတဲ့ဆရာဥစ္စာပါပဲတဲ့ဒါဒီအတတ်မြင်ညာကိုမိပြုတဲ့အတွက်ကြောင့်ဆရာကပေးလိုက်တဲ့ဥစ္စာသဘောပါပဲပေါ့နော်အဲ့ဒါကိုထာဂရဆရာပြအဲ့ဒီလောက်ဗြဟ္မလောကပမာဏောပိအတ္တလာဘောဥပိ္ပစာမာနောအဲ့ဒီတပည့်မှာဗြဟ္မပိထိထားရလောက်အောင်လက်လာပါတယ်များစီဦးတော့ဒါအာစရိယတန်တကောဝဆရာဥစ္စာပါပဲတဲ့အပိစတကယ်ကတော့တဲ့ယံဝိဇံပရိဇပိတောဂစ္ဆန္တံအာတဝိယံစောရဏပန္နတိအဲ့တော့အတတ်ပညာရှိတူအတတ်ပညာတွေရှိမှာပေါ့နော်အဲ့ဒီအတတ်ပညာကိုသင်ပြီးတော့တောထဲဝင်လဲဆိုလို့ချင်းခုစုတွေကမမြင်ဘူးအမနုဿာဝါဒီကဇာတိဇာတိအာတယောဝါနဝိနေတိအဲ့တော့ဘလူသရဲ့ဒီပုဘလူသရဲ့ဆရှိတဲ့ပုဂ္ဂိုလ်တွေကအဲ့ဒီတပည့်ကိုမနှိမ့်ဆက်နိုင်ဘူးအဲ့ဒီအတတ်ပညာတွေသင်ပေးလိုက်တဲ့အတွက်ကြောင့်တန်သိခါပင်တော့ပြီးဒိသာသူတဲ့အဲ့ဒီဟာသင်အယက်မျက်နာတို့မှာအကောက်ွယ်ပေးပြီးသားပါပဲတဲ့အဲ့တော့ဒါကတော့အစပြောတဲ့အတွက်ကြောင့်ဆယ်တော်ကဒီမှာမန္တန်မန္တရားဆေးဝါးအလျော်ဆိုတဲ့ဥစ္စာအဲ့ဒါကိုကြည့်ပြီးတော့ဗ
ยันวิสันปริสัพเพตวากิสันตะอัตตวิญญาณสรณปัตตันติอมนุตตาวาดีกะสาติอาเดโยวานาวิเตติตันติขะปินดาปิทิฏฐาตุปริฏฐานะเอริอัตตปัญญาอุเทนเมเดเสยาละดาอะยันเมนามาสร้างชั่วอุปยุตตานะตุตุเวปอยันวาโตทิฏฐันกะโดหอติเตตอเกนคันอุบะเดตวาอัตตโนตันติกันอาเกติมนุตตาเรอุมาโหกูวะแมนเดเลียนี่ปิรอลุเตยอกุสีลาเรลาเรคะมา ကွာအတ္တနောတန်တိကေအာဂတောမနုဒေကုစီလာတဲ့သူတွေကိုအေဒိသန်တိတန်ယံအမကံအန်ဒီဝတိကောဝတတိတန်သမရှင်စဣမသမေသိပေနာနာကရဏနတ္တိကိစ္ဆတတမယောပုစတိသူကကိုယ်အာကိုပြီးတော့လာမေးတယ်ပေါ့နော်ရံကုန်တိလာမေးတယ်မဟုတ်ဘူးမင်းကမင်းရဲ့လာမှာအဲ့ဒီမန္တေတိမှာငါတပည့်ရှိတယ်သူတတ်ထားတဲ့ဥစ္စာကငါနဲ့တူတူပဲလုံးဝတူတူပဲသူစီပဲသွားမေးကြလို့ဒီလိုမျိုးပြောတာလေအေးဝံအန်ဒီဝတိကံပက္ကဏန္တာပြီး ချင်းမြောင်းတာလည်းပေါ့ချင်းမြောင်းလိုက်တဲ့အတွက်ကြောင့်တသတ္ထလာဘသက္ကာရောရုပ်ပတ္တိယပရိဒဏကရုံတိနာမအဲ့လိုမျိုးဆရာအဲ့လိုမျိုးပြောပြီးတော့တပည့်ကိုချင်းမြောင်းလိုက်တာလည်းပဲတပည့်တွေကိုဒီလိုမျိုးအန္တရာယ်နေပြီးတော့ကာကွယ်အောင်လုပ်တာနဲ့တူတူပဲတဲ့အဲ့လိုကိုလုပ်ပေးလိုက်တဲ့အတွက်ကြောင့်ကိုချင်းမြောင်းလိုက်တဲ့အတွက်ကြောင့်အဲ့ဒီတပည့်ကလာဘသက္ကာရာတွေစီစီဥစ္စာတွေဖြစ်သွား
ယ်ကိုကာကွယ်ကာကွယ်ယူတင်မဟုတ်ဘူးပေါ့နော်တပည့်တွေရဲ့ဘယ်နေရာပဲရောက်ရောက်ဟောငါတို့ဆရာလို့ပြောလိုက်တာ ਨੇ ဒီဆရာတပည့်ဆိုတာ ਨੇ မျက်နှာပွင့်ပြီးသားဖြစ်နေတဲ့သဘောမျိုးပြောပါပေါ့နော်အဲ့ဒါကိုအတကရာဆရာအဲ့ဒီအယက်မျက်နှာတို့နိုင်ဟိုအသက်ဒီအန်ဒီယကင်းအောင်ပြုလုပ်ပေးတယ်ဆိုတဲ့နေရာမှာအစကပြောတဲ့ဥစ္စာတွေဖွင့်ပြပါပေါ့နော်အတတ်ပညာသင်ပေးလိုက်ပြီဆိုတာ ਨੇ တပည့်ကိုစောင့်ရှောက်ပြီးသားပဲပေါ့အဲ့တော့ကျန်တဲ့ဟာတော့စောင့်ရှောက်ဖို့စောင့်ရှောက်လေးတွေပေါ့နော်အဲ့တော့ဒီရဲ့အဲ့ဒီဖွင့်ရတော့တော်တော်လေးတော့ကောင်းတယ်ပေါ့နော်ဒီနံပါတ်5ကိုထဲရဆရာဖွင့်တာလားအဲ့တော့ဒါကတော့ဘုဒ္ဓအနေနဲ့ပေါ့နော်မူရင်းမှာရှိတဲ့ဥစ္စာကိုဘလို့ဆယ်တော်ကဘလို့လုပ်ပြီးတော့ဟိုလူငယ်တွေနားလည်လည်အောင်ဘလို့ရေးထားလဲဆိုတာကိုသိအောင်မို့လို့ပေါ့နော်အခြေလက်ရနေတဲ့အတွက်ကြောင့်အဲ့တော့တမိုက်တော်မြတ်စေပဲဒါဆိုလို့ရှိရင်ဆယ်သမားတို့ပြုရသောဝန်5ပါးကိုထပ်ပြီးတော့ဖတ်ပါဦးဒီမှာဗျာဆရာသမားတို့ပြုရသောဝန်5ပါလောကရေဓမ္မရေတို့၌အပြုအမူအပြောအဆိုအချိုးအစားကြနာယဉ်ကျေးမှုရှိအောင်တွင်တင်ဆုံးမခြင်းတပါလောကဘဟုတုတာဓမ္မဘဟုတုတာအမျိုးမျိုးတို့၌ကြာဘူးနာဝါရှိအောင်မိမိအနီအနာသို့ရောက်လာတိုင်ဆုံးမတင်ကြားမှတ်သားစေရခြင်းတပါဆရာတက်တည်သောအတတ်ပညာကိုဆရာစားမချမ်းအကုန်အစင်တင်ကြားပြသခြင်းတပါတမျောက်လိမ်မာရှိသောအခါ၌မိဘမျိုးဆွေတို့အားသူတက်သမျှကိုဖော်ပြ၍အနှင်းခြင်းတပါတပေတပန်းတို့အားအသက်ထက်ဆုံးရောက်လျာတို့၌အန္တရယ်ကင်းရှင်းစေရန်မန္တရားစေဝါအလျောပရိတ်တော်ဂုံတော်များကိုအသက်ထက်ဆုံးဆွေးမြဲကြစေရန်တင်ကြားခြင်းတပါဒီကိုရည်၍ယဉ်ကျေးစေမှုမှတ်စေမှုနှင့်တတ်မှုမချမ်းပြန်၍ဆောင်နှင်းဘေးကင်းစေမှုဝတ်ငါခုပြုလေမျက်စရာဟူ၍ဆက်ဆိုခဲ့ပေသည်ဆက်ဆိုခဲ့ပေသည်အဲ့တော့ဓမ္မတော်ဆုံးမင်းတော့ဒါဆိုလို့ရှိရင်နံပါတ်1ကိုဘယ်လိုမှတ်မလဲနံပါတ်1ကိုယဉ်ကျေးလို့မှတ်မယ်ဗျာယဉ်ကျေးအဲ့တော့ယဉ်ကျေးအောင်ပုံပင်ရမယ်ပေါ့နော်ယဉ်ကျေးနံပါတ်1နံပါတ်1ကိုမှတ်သားလို့မှတ်မယ်ဗျာမှန်သားမှန်သားအဲ့တို့ရဲ့တပိုင်းဒီမဲ့ follow ပြပဲနေမှာနော်မှန်သားဘာမှန်သားမလဲဆိုလို့ရှင်မှန်သားအစေပါမကောင်းလိမ့်မယ်တဲ့မှန်သားစေမှန်သားစေစေပါမနည်းနည်းဆင်ပြမှန်သားစေဘာလို့လဲဆိုလို့ရှင်အာဘုဒ္ဓတလောကဘုဒ္ဓတဓမ္မဘုဒ္ဓတဘလို့ခါမှာလဲဆိုလို့ရှင်မိမိအနိနာကိုရောက်လာတဲ့အခါမှာအဲ့ဒီလောကဘုဒ္ဓတဓမ္မဘုဒ္ဓတမျိုးကိုမှန်သားစေရမယ်ပေါ့အဲမိမိအနာကိုရောက်လာတိုင်းလောကဘုဒ္ဓဓမ္မဘုဒ္ဓမျိုးမျိုးကိုမှန်သားစေရမယ်ပေါ့။နောက်နံပါတ်3ကသင်ကြား။အဲ့ဒါတမန်တိုင်းတရားလေးပုံမကောင်းလား။ဆရာစားမချမ်းပါ။ဆရာစားမချမ်းဆိုတဲ့အနေနဲ့ပူအတတ်ပညာကိုဆရာစားမချမ်းသင်ကြားပြသပေးရမယ်ပေါ့။အဲ့ဒါမကောင်းလား။သင်ကြားပြသဆိုတော့အတတ်ပညာကိုသင်ကြားပြသလည်းဖြစ်နိုင်ရပေါ့။ဆရာစားမချမ်းဆိုတဲ့အနေပြီးတော့နည်းနည်းပုံလွင်မယ်ထင်တာပေါ့နော်။တယ်မှာဗျာဒါမှမဟုတ်ဒါတော့ဟိုကိုယ်သဘောနဲ့ကိုနားလဲတဲ့သူလည်းထမ်းမှန်ထမ်းမှန်လို့ရပါတယ်အ
အဲ့တော့နံပါတ်၄နံပါတ်၄ကျဘယ်လိုမှတ်မလဲနံပါတ်၄ကဟိုပါလေအနှင်းတော့မှတ်မယ်ဗျာအဲ तू ကတကလုံးတလုံးแท้ဒီဟာနဲ့တွဲပြီးတော့မှန်ကောင်းပါဘောနော်မိဘတို့ကအနှင်းဆိုတဲ့ဟာနဲ့တင်ပါဗျာအဲ့လိုဆိုလို့ရှင်မိဘတို့ကအနှင်းဘလို့ခါမှာလဲဆိုလို့ရှင်အတတ်ပညာတွေတက်မြောင်ပြီးတော့လေမာတဲ့အခါမှာမိဘတို့အားဘလို့အနှင်းရမလဲဆိုလို့ရှင် तू တက်သမျှကိုဖော်ပြပြီးတော့အနှင်းရမယ်ဆိုအဲ့တော့စကလုံးနှစ်ခုကိုတွဲပြီးတော့မှန်လာပို့ကောင်းတာဘောနော်မိဘဆိုတော့အနှင်းပါနော်အဲ့တော့နံပါတ်5ကကြတော့နံပါတ်5ဟိုပါလေအနှင်းရကင်းရှင်းအင်းဒီစကလုံးကောင်းတယ်ဗောနော် under kitchen စီရင်အဲ့တော့ under kitchen စီရင်ဘာလို့ရမလဲဆိုလို့ရှင် mandan sewa တွေကိုအဖျားကူတော်တရားကူတော်တွေကိုတင် जा ပေးရမယ်အဲ့တော့တင် जा ပေးရမှာလဲဘယ်လိုလဲဆိုလို့ရှင်အမြဲတမ်းအသက်ထက်ဆိုဗောနော်အမြဲတစေဖြစ်အောင်တင် जा ပေးရမယ်ဗောအဲ့တော့ရောက်လေဒါရောရောက်လေအရတုနဲ့ဆိုတော့ဟောအရန်လေးဘယ်လိုပဲရောက်ရောက်ဗောနော်တပ်ပါတိသာသူလို့ဒီလိုပြောဗောနော်အဲ့တော့ဒါတော့အတူမှန်ဖို့တယ်ဗောနော်အဲ့တော့နံပါတ်1ကတော့ရင်ကြီးဗောနံပါတ်2ကတော့နှံသားစီဗောနံပါတ်3ကတော့ဆရာသားမချမ်းပေါ့နံပါတ်၄ကတော့မိဘဆွေမျိုးတို့အားအနှင်းပေါ့နံပါတ်၅ကတော့အန်ဒီကင်းရှင်းအောင်အန်ဒီကင်းရှင်းစီရန်ပေါ့အဲ့တော့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဘက်တော့ဒီ၃ခုပေါ့နော်အဲ့တော့ဒီနေ့တော့အာမိဘဝော်ရယ်မိဘဝော်ရယ်တပည့်ဝော်ရယ်ဆရာဝော်ရယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်၄ခုပြီးသွားပြီပေါ့နော်ပါသမီဝော်မိဘဝော်တပည့်ဝော်ဆရာဝော်အဲ့ဒီခုလေးခုပြီးသွားပြီเนาะလေးခုပြီးသွားပြီအဲ့တော့ဒီဘက်တော့ဦးဇင်းတို့ဒီမှာပဲနားအောင်ပါเนาะ